အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ Grade 10 O English O System ရဲ့ English Textbook ကပေါ့နော် Chapter 10 Looking Good ကိုပြောပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီ passage လေးကိုမဖတ်ခင်မှာပေါ့နော် pre-reading text အနေနဲ့မေးခွန်းလေးရှိရပါတော့အဲ့တော့ what adjectives can you use to describe a person's looks အဲ့တော့ what adjectives ဘယ်လိုမျိုး adjectives တွေကိုတဲ့ can you use မင်းသုံးလို့ရမလဲ to describe a person's look လူတစ်ယောက်ရဲ့ရုပ်ရည်ပေါ့နော်လူတစ်ယောက်ရဲ့ရုပ်ရည်ကိုဖော်ပြနိုင်မှုအတွက်ဘယ်လိုမျိုး adjectives တွေကိုသုံးလို့ရတယ်လဲဟုတ်ပြီနော်နောက်တစ်ခုက write down the physical features of a person and the adjectives that can be used with them အဲ့တော့ physical feature of a person ဆိုတော့ကြတော့လူတစ်ယောက်ရဲ့ရုပ်ရည်သွင်ပြင်ပေါ့နော် physical features ဆိုတော့ and the adjectives that can be used with them အဲ့ဒီပေါ့ physical features တွေနဲ့တွဲသုံးလို့ရမယ့် adjectives တွေကိုပြောပြပေးရမယ်ကိုဘယ်လောက်သိလဲပေါ့နော်စဉ်းစားကြည့်မယ်နော်နောက်တစ်ခု are you satisfied with your looks if so which features do you like best if not which features don't you like အဲ့တော့ are you satisfied with your looks ကိုယ့်ရဲ့ရုပ်ရည်တွင်ပြင်နဲ့ပတ်သက်ပြီးတော့ပေါ့နော်စိတ်ကျေနပ်မှုရှိလားတဲ့ if so စိတ်ကျေနပ်မှုရှိရဆိုလို့ရှိရင် which features do you like best ကိုယ်ခန္ဓာကိုယ်မှာရှိတဲ့တွင်ပြင်လက္ခဏာတွေရဲ့ features ကိုအကြိုက်ဆုံးလဲ if not which features don't you like ဘယ်လိုမျိုး features တွေကိုကြတော့မကြိုက်ဘူးလဲဒါကိုပြောရမှာပေါ့နော်အဲ့တော့ think of a famous actor or actress and talk about his or her physical features အဲ့တော့နာမည်ကျော် actor ဆိုတော့ကြတော့ရုပ်ရှင်မင်းသားဒါမှမဟုတ်ရုပ်ရှင်မင်းသမီးတယောက်အကြောင်းပြောမယ်ပြီးဆိုရင် talk about his or her physical features သူ့ရဲ့ရုပ်ရည်သွင်ပြင်တွေအကြောင်းကိုပြောပြမယ်ဟုတ်ပြီနော်အဲ့ဒါကဒီ passage လေးကိုမဖတ်ခင်ပေါ့နော်ဒီမိကုန်းလေးကိုကိုမေးကြည့်မယ်ဖြည့်ကြည့်မယ်နော်ဟုတ်ပြီအဲ့ဆိုလို့ရှိရင် looking good ကိုတွားရအောင်အဲ့တော့ growing and changing အဲ့တော့အသက်အရွယ်ကြီးလာတာနဲ့အမျှသူ့ရဲ့ခန္ဓာကိုယ်မှာရှိတဲ့သင်မြင်လက္ခဏာတွေကပြောင်းလဲသွားတဲ့အကြောင်းကိုလေ့လာမှာပဲဖြစ်ပါတယ်အဲ့တော့ it is natural if your appearance concerns you a great deal အဲ့တော့ it is natural ဒါကသဘာဝပဲပုံမှန်ပဲဟုတ်ပြီနော်သဘာဝကြတယ်ပုံမှန်ပါပဲ if your appearance မင်းရဲ့ရုပ်ရည်သွင်ပြင်က concerns you a great deal မင်းကိုအရန်ပေါ့နော်စိုးရိမ်စေရဆိုလို့ရှိရင်မင်းရုပ်ရည်အတွက်မင်းဖူပန်းစိုးရိမ်နေရတယ်ဆိုလို့ရှိရင်အဲ့ဒါကပုံမှန်ပဲဟုတ်ပြီဒါဘာလို့လဲဆိုတော့လူတိုင်းကကိုရုပ်ရည်နဲ့ပတ်သက်ပြီးတော့ကြတော့စိုးရိမ်ပူပန်တတ်ကြတယ်เนาะအဲ့တော့ changes takes place to the bodies between the ages of 10 and 14အဲ့တော့အသက်10နှစ်နဲ့14နှစ်အရွယ်အတွင်းမှာဆိုလို့ရှိရင် changes ပြောင်းလဲမှုတွေက takes place ဖြစ်ပေါ်ပါတယ် to the bodies တဲ့ခန္ဓာကိုယ်မှာပေါ့နော်ပြောင်းလဲမှုတွေဖြစ်ပေါ်တယ်အသက်10နှစ်နဲ့14နှစ်အရွယ်အတွင်းမှာအဲ့တော့ alternation of shape and size in their bodies တဲ့ဒီမှာဆိုလို့ရှိရင်ခန္ဓာကိုယ်အချိုးအစားတွေပြောင်းလဲသွားမယ် facial changes မျက်နှာတွေပြောင်းလဲသွားမယ် etc အဲ့ဒါပေါ့နော်စသဖြင့်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် slight girls အဲ့တော့သေးသွယ်တဲ့မိန်းကလေးတွေကဒီမှာများလေးပြထားတယ်เนาะအဲ့တော့ will change for ပြောင်းလဲသွားမယ် into tall young woman အရက်ရှိရှိမိန်းမကြီးတွေဖြစ် with well developed figures เนาะ with well developed figures ဆိုတော့ကြတော့ခန္ဓာကိုယ်တောင့်တောင့်တင်းတင်းနဲ့ဟုတ်เนาะဖွဲ့ခန္ဓာကိုယ်ကတောင့်တောင့်တင်းတင်းနဲ့အရက်ရှိရှိပေါ့လေကောင်းမလေးဖြစ်ပြောင်းလဲသွားမယ်ဟုတ်ပြီเนาะchanges ပြောင်းလဲမှုရဲ့ example တွေပြောနေတာเนาะအဲ့တော့tall girl အရက်ရှိတဲ့မိန်းကလေးတွေကလည်း short girl who is less than average height as changes to her body stop at 15အခန်းထဲမှာ tall girl အရက်ရှိဆုံးရှိတဲ့မိန်းကလေးတယောက်ကလည်းသူကသူ့အသက်ပေါ့လေ15နှစ်ကျော်သွားတဲ့အခါမှာဆိုလို့ရှိရင် short girl အဖြစ်ကျန်နေမယ်အရက်ပူတယ်လို့ထင်ရမယ် who is less than average height တာမန်ရက်ထက်ပိုပြီးတော့ပူနေအောင်တွေ့ရမယ်ဘာလို့လိုမျိုးဖြစ်တာလဲဆိုလို့ရှိရင် as ဒါနာ because ပေါ့နော် changes to her
to her body သူ့ရဲ့ခန္ဓာကိုယ်မှာရှိတဲ့ပြောင်းလဲမှုတွေက stop at 15 15နှစ်အရွယ်မှာရပ်တန့်သွားလို့သူကတာမန်မှာတော့အစငယ်ငယ်တုန်းကတော့ခန်းထဲမှာရက်ရှည်ဆုံးဖြစ်နိုင်မယ်ဒါပေမဲ့သူ့ရဲ့ခန္ဓာကိုယ် body changes တွေဖြစ်သွားတဲ့အခါမှာတခြားကလေးတွေကသူ့ထက်ပိုပြီးတော့ဖွံ့ဖြိုးလာတယ်ဘာလို့လဲဆိုတော့သူ့ရဲ့ဖွံ့ဖြိုးမှုကစောစောရက်သွားလို့ဟုတ်ပြီနော်အဲ့တော့ snap noses lengthen snap nose ဆိုတော့ကြတော့တိုတဲ့နှာခေါင်းတွေပေါ့လေအဲ့ဒါတွေကဘာလုပ်လာမလဲဆို lengthen ရှည်လာမယ် large eyes เนาะ large eyes ကြီးတဲ့မျက်လုံးတွေကကြတော့ small eyes သေးငယ်တဲ့မျက်လုံးတွေဖြစ်ပြောင်းလဲသွားမယ်အဲ့တော့ဒီမှာဆိုလို့ရှိရင် eyes that remain the same size while other features grow အဲ့တော့တခြားခန္ဓာကိုယ်မှာရှိတဲ့တခြား physical features တွေကဟိုပေါ့ပြောင်းလဲသွားပြီမယ်လို့လေ eyes မျက်လုံးက remain the same size ဒီပုံစံပဲ while other features grow တခြားခန္ဓာကိုယ်မှာရှိတဲ့တခြား physical features တွေကတခြားသင်ပြင်းလက္ခဏာတွေကပြောင်းလဲသွားပြီမယ်ကြီးထွားလာပြီမယ်လေမျက်လုံးကတော့ဒီ size ပဲအဲဒါကြောင့်ငယ်တော့မျက်လုံးပြည့်ရထင်ရပြီမဲ့ကြီးလာရဆိုလို့ရှိရင်မျက်လုံးကပုံမှန်ဖြစ်သွားတာမျိုးပေါ့ဘာလို့လဲဆိုတော့တခြား physical features တွေကဖွံ့ဖြိုးလာတဲ့အချိန်မှာမျက်လုံးကအဲ့ size ပဲရှိရတဲ့အတွက်ကြောင့်မလို့အဲ့တော့ဒီဆိုလို့ရှိရင် texture of skin will be different it will be suffer from spots เนาะဒီမှာဆိုလို့ရှိရင်ခန္ဓာကိုယ်ရဲ့အသားရည်ပေါ့လေဟုတ်ပြီနော် texture ဆိုခန္ဓာကိုယ်ရဲ့အသားရည်ကလည်း will be different ငယ်တော့နဲ့မတူတော့ဘူးကြောင်းလဲသွားမယ်ဟုတ်ပြီနော်အဲ့တော့ it will be suffer from sports အဲ့တော့အသားရည်ကပါလဲဆိုလို့ရှိရင်အဖူအပြောက်တွေအဆက်အပြောက်တွေထွက်လာနိုင်တယ်ပေါ့နော်ကြည်လာဝက်ချန်တွေပါထွက်လာနိုင်တယ်အားကိုပြောတာနော်အဲ့တော့ changes in boys that သူက later than girls เนาะအဲ့တော့ယောက်ျားလေးတွေမှာဆိုလို့ရှိရင်သူ့ရဲ့ခန္ဓာကိုယ်ပြောင်းလဲမှုကဘာလဲဆိုလို့ရှိရင်ကောင်မလေးတွေထက်ပိုပြီးတော့နောက်ကျတယ်ကောင်မလေးတွေကစောတယ် girls တွေကစောတယ်အဲ့တော့ကောင်လေးတွေရဲ့ changes တွေကဘာလဲဆိုလို့ရှိရင် voice deeper သူ့ရဲ့အတန်တွေကအောလာတယ်အတန် changes သူခန္ဓာကိုယ်ဘယ်လိုပြောမလဲဆိုလို့ရှိရင်သူ့ရဲ့အသက်အရွယ်အကြီးလာတယ်ဆိုလို့ရှိရင်ဖြစ်လာတဲ့ changes ပေါ့နော်ပြောင်းလဲမှုတွေကဘာလဲဆိုရင် voice deeper အတန်တွေအောလာတယ် muscles develop သူရဲ့ခန္ဓာကိုယ်ကြက်သားတွေဖွံ့ဖြိုးလာတယ် chest broader ရေအောင်တွေကျဲလာမယ် hair grows on armpits legs and face ချိုင်းကြားမှာတော့မဟုတ်ခြေထောက်တွေမှာမျက်နှာတွေမှာဟုတ်ပြီနော်ဘာလဲဆိုလို့ရှိရင်အမွေးအမြင်လေးစပြီးတော့ပေါက်လာမယ်ဟုတ်ပြီနော်အဲ့တော့ဒါက growing နဲ့ changing နဲ့ပတ်သက်ပြီးတော့ပြောပြသွားတာပဲဖြစ်ပါတယ်အဲ့တော့ what is beauty or handsomeness เนาะ beauty အလားတရားဒါမှမဟုတ်လို့ရှင် handsomeness ပေါ့နော်ခံရမှုပေါ့နော်လှတာတို့ခံရတာတို့ဘာကိုပြောချင်တာတော့နဲ့အဲ့တော့ yeah different people have different ideas of beauty or handsomeness အဲ့တော့လူအမျိုးမျိုးမှာဟုတ်ပြီနော် different ideas of beauty or handsomeness เนาะအဲ့တော့ different idea ဆိုတော့じゃအယူအဆမျိုးမျိုးရှိရယ် of beauty အလားတရားနဲ့ပတ်သက်လို့ဒါမှမဟုတ်ခံရမှုနဲ့ပတ်သက်လို့အယူအဆအမျိုးမျိုးရှိတယ်ဟုတ်တယ်နော်အကြိုက်မတူကြဘူးလို့ပြောချင်တာပေါ့နော်အဲ့တော့ people are attracted by every possible physical type အဲ့တော့လူတွေက attracted ဆိုတော့ကြတော့ဆွဲဆောင်ခြင်းခံရတယ်ဟုတ်ပြီနော် every possible physical type အဲ့တော့ပတ်ဝန်းကျင်မှာရှိသမျှရုပ်သွင်အားလုံးကသူတို့ကိုဆွဲဆောင်ထားတယ်ဘာလို့လဲဆိုသူကိုအဲ့တော့လူတယောက်နဲ့တယောက်အကြိုက်မတူဘူးလေအဲ့တော့ရှိသမျှရုပ်သွင်တွေကလူတိုင်းကအဲ့တော့သူကြိုက်တဲ့ရုပ်သွင်အမျိုးမျိုးရှိနိုင်တယ်ပေါ့နော်အဲ့တော့ every possible physical type ရှိသမျှရုပ်သွင်အမျိုးမျိုးကိုကြိုက်တဲ့လူမျိုးမျိုးကကြိုက်နိုင်တယ်လို့ပြောတာပေါ့နော်ဒီဟာအဲ့တော့ချို့တွေကကြတော့ plumpness เนาะအဲ့တော့ဝါဝဖြူဖြူလေးတွေကိုကြိုက်တယ်တချို့တွေကကြတော့ thinness ပိန်သေးလေးတွေကိုကြိုက်တယ်တချို့တွေကကြတော့ black hair သပင်အနက်ရောင်သပင်ရှိတဲ့လူတွေကိုကြိုက်တယ်တချို့တွေက brown hair အညူရောင်သပင်ရှိတဲ့လူတွေကိုကြိုက်တယ်ဟုတ်ပြီနော်ပြီးဆိုလို့ရှိရင်ရေတော့ဆိုလို့ရှိရင်အဲ့လိုမျိုးစာရေးဆရာရေးခဲ့တဲ့စာအုပ်တွေရှိရပါတော့။အဲ့စာအုပ်တွေထဲမှာဆိုလို့ရှိရင်ပြီးပကြီးတွေမှာဆိုလို့ရှိရင်သူတို့တွေကတချို့ပကြီးဆရာတွေက pure height forehead เนาะအဲ့တော့ pure height forehead လို့ပြောတဲ့အခါမှာဆိုလို့ရှိရင်
height ဆိုတော့じゃနှစ်ဖူးနည်းနည်းပြောင်းတယ်ပေါ့နော်မြင့်မားတယ်လို့ပြောရင်တော့နှစ်ဖူးနည်းနည်းပြောင်းတယ်ဟုတ်ပြီနော်အဲနှစ်ဖူးတွေတချို့တွေကじゃ low broad forehead နော်အဲ့တော့နှစ်ဖူးကျကျပေါ့နော်နိမ့်ပေါ့နော်အဲ့လိုမျိုးနှစ်ဖူးတွေကိုကြိုက်တယ်တချို့တွေကကြတော့ large round lustrous eyes နော်အဲ့တော့မျက်လုံးမျက်ဝန်းကျကျမျက်လုံးဝိုင်းဝိုင်းဟုတ်တယ်နော်မျက်ဝန်းကျကျမျက်လုံး large ဆိုတော့ကြတော့ကျတယ်လို့ပြောမယ် round ဆိုတော့ကြတော့ဝိုင်းနေပေါ့နော်မျက်လုံးဝိုင်းဝိုင်းပေါ့နော်ပြီးပြီဆိုလို့ရှိရင် lustrous eye ဟုတ်ပြီတောက်ပနေတဲ့မျက်လုံးတွေကိုကြိုက်တယ်ကျိုရကြတော့ slanting inscrutable one so inscrutable eyes เนาะ slanting ဆိုတော့စောင်းနေတယ် inscrutable ဆိုနားလေရခက်တဲ့မျက်လုံးတွေပေါ့နော်အဲ့လိုမျက်လုံးတွေကိုကြိုက်တယ်တချို့တွေကကြတော့လဲ sloping shoulders နှိမ့်ဆင်းသွားတဲ့အဲ့လိုမျိုးပခုံးအဲ့လိုရှိရလူတွေကိုကြိုက်တယ်တချို့တွေကကြတော့ broad shoulders เนาะပခုံးကျကျပေါ့နော်အဲ့လိုလူတွေကိုကြိုက်တယ်တချို့တွေကကြတော့ humorous mouth အဲ့တော့ပါဇက်ပြဲရပေါ့နော်ပါဇက်ပြဲလူတွေကိုကြိုက်တယ်တချို့တွေကကြတော့ neat small mouth အဲ့တော့နှာခမ်းပပလေးပေါ့နှာခမ်းပပလေးအဲ့လိုမျိုးလူတွေကိုကြိုက်တယ်တချို့တွေကကြတော့ tan up noses เนาะလန်လေးရဲ့နှာခေါင်းတွေပေါ့နှာခေါင်းလန်လေးရဲ့ဟာတွေကိုကြိုက်တယ်တချို့တွေကကြတော့ straight ones နှာခေါင်းရှည်ရှည်လေးတွေကိုကြိုက်တယ်ဟုတ်ပြီတချို့တွေကကြတော့ tall dark and muscular man ဟုတ်ပြီအရက်ရှိရှိအသားညူညူကြသားတောင်တောင်မျိုးကြိုက်တယ်ဒါပေမဲ့တချို့တွေကကြတော့ fair and slightly built man အဲ့တော့အသားဖြူဖြူနဲ့ဟုတ်ပြီနော်အသားဖြူဖြူနဲ့ပြီးပြီဆိုလို့ချင်းသူရဲ့ဖွဲ့စည်းပုံကတေးလေးပေါ့အဲ့လိုမျိုးလူမျိုးကြိုက်တယ်အဲ့ဒါလူတွေရဲ့အကြိုက်မျိုးစုံကိုပြောထားတာနော်အဲ့တော့တဲ့ everybody is worried about how he or she looks though he or she may not admit or show it အဲ့တော့ everybody လူတိုင်းက worried about စိုးရိမ်တတ်ကြတယ် how he or she look သူတို့ဘယ်လိုပုံစံရှိလဲဆိုတာ though he or she may not admit or show it သူတို့ဝေမခံမပြသပေမဲ့လည်းပေါ့နော်သူတို့အဲ့လိုမျိုးသူတို့ရဲ့ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ပေါ့သူတို့ပြောချင်တာတွင်ပြင်နဲ့ပတ်သက်ပြီးတော့ကြတော့စိုးရိမ်ကြတယ်ရဲ့အဲ့တော့ tall girls တဲ့အဲ့တော့အရက်ရှိတဲ့မိန်းကလေးတွေကဆိုလို့ရှိရင် wants to become dainty and small girls เนาะအဲ့တော့တေးသေးတဲဖြစ်ချင်တယ်ပေါ့နော်တေးသေးတဲဖြစ်ချင်တယ် plump girls with rosy round faces အဲ့တော့အဝတုတ်မိန်းကလေးတွေ with rosy round faces ဆိုနင်းတီအောင်မျက်နှာလေးနဲ့ပေါ့နော်မျက်နှာဝိုင်းဝိုင်းနဲ့ဝတုတ်မိန်းကလေးတွေကကြတော့ want to be pale and delicate girls เนาะအဲ့တော့ delicate pale and delicate girls လို့ပြောတဲ့အတွက်ကြောင့်မလို့သူတို့တွေကဖြစ်ချင်လဲဆိုလို့ရှိရင်သေးသွယ်ပြီးတော့ဖြူဖြောက်ချင်တယ်ပေါ့နော်အဲ့တော့ thin boys တဲ့အဲ့တော့ပိန်တဲ့ယောက်ျားလေးတွေက plump boy ဝါချင်တယ် tall and gangling boy เนาะ tall and gangling boy ကကြတော့အရက်ရှည်ပြီးတော့ဂလန့်ဂလားလို့ပြောတယ်တအားရှည်တဲ့ယောက်ျားလေးကကြ short boy အဲ့လိုမျိုးဘာဖြစ်ချင်လဲဆိုလို့ရှိရင်ရှည်ချင်တယ်ပေါ့sorry ပူချင်တဲ့ယောက်ျားလေးကရှည်ချင်တယ်ဒီမှာဒီညားလေးက vice versa လို့ပြောထားတာเนาะအပြန်အလှန်ပဲလို့ပြောထားတာเนาะ tall girl ရှည်တဲ့မိန်းကလေးတွေက dainty and small girl ဖြစ်ချင်တယ် dainty and small girls တွေကကြ tall girls ဖြစ်ချင်တယ်အဲ့လိုမျိုးအပြန်အလှန်ဖြစ်ချင်ကြတယ်เนาะအဲ့လိုပြောထားတာအဲ့တော့လူတိုင်းကကိုယ့်ရဲ့ရုပ်ရည်သွင်ပြင်နဲ့ပတ်သက်ပြီးတော့ကြတော့စိုးရိမ်တတ်ကြတာတဲ့ဟုတ်ပြီအဲ့တော့တဲ့ you have a lot of pressures to worry about your appearance အဲ့တော့လူတိုင်းမှာပေါ့နော် a lot of pressures အဲ့တော့ဖိအားအများကြီးရှိရယ် to worry about your appearance ကိုယ့်ရဲ့ရုပ်ရည်ပြင်ပြင်နဲ့ပတ်သက်ပြီးတော့ဖိအားအများကြီးရှိရယ်ဟုတ်ပြီနော်women's magazines men's magazine advertisement and the media concentrate on warnings bad breath perspiration being too fat or too thin အဲ့တော့ women magazine တွေအမျိုးသမီး magazine တွေအမျိုးသား magazine တွေ advertisement ကြော်ညာတွေ and the media အဲ့တော့ media တွေအကုန်လုံးက concentrate on warnings တဲ့အဲ့တော့ဒီလိုမျိုးသူတို့အဲ့ media ထဲမှာပါတဲ့အကြောင်းအရာတွေပေါ့နော်အဲ့ကြော်ညာတွေကဘာကို concentrate လုပ်ထားလဲဘာကိုအဓိကပြောထားလဲဆိုလို့ရှိရင် warning တွေပေါ့နော်တတိပေးချက်တွေ bad breath အလန့်ဆိုးထွက်တာတို့ perspiration ချွေးနှံဆိုတာတို့ being too fat or too thin ဝါလွန်းတာတို့ပိန်လွန်းတာတို့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကြတော့ဟုတ်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကြတော့အဲ့လိုမျိုးပို့ပြီးတော့ရေးကြရကြော်ညာကြရပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ product တွေကုန်ပစ္စည်းတွေကြော်ညာကြတယ်အဲ့တော့တဲ့
they attract you တဲ့အဲ့ဒီလိုခုနကပြော man magazine women's magazine advertisement တွေ media တွေက attract you တဲ့မင်းကိုဆွဲဆောင်နေတယ် with some impression ဟုတ်ပြီနော် impression အချို့နဲ့ဟုတ်ပြီနော်ဗာလဲဆိုလို့ရှိရင် shampoo တို့ cosmetic တို့ car တို့ after shave တို့ etc အဲ့တော့ main လေးဆိုလို့ရှိရင်ဘယ် shampoo ကိုသုံးမယ်ဆိုလို့ရှိရင်ပို့ပြီးတော့ကောင်းသွားမယ်ပို့ပြီးတော့ attractive ဖြစ်သွားမယ်ဘယ် cosmetic ကိုသုံးမယ်ဆိုရင်ပို့ပြီး attractive ဖြစ်သွားမယ်ဆိုပြီးအဲ့လိုမျိုးကြောညာရဲပေါ့နော်ယောက်ျားလေးဆိုလို့ရှိရင်လည်းဘယ်ကားမျိုးစားကိုစီးရတာမှမဟုတ်ရှင်ဘယ်မုတ်စိတ်စီ after shave ဆိုတာမုတ်စိတ်လိမ့်နဲ့စီကိုသုံးတယ်ဆိုလို့ရှိရင်မိန်းကလေးအတွက်ပို့ပြီးတော့ attractive ဖြစ်နိုင်မယ်ဆိုပြီးတော့အဲ့လိုမျိုးပေါ့လေပြောကြတယ်အဲ့တော့ your parents will also encourage you concerning with your appearance by comparing with the people around you အဲ့တော့မင်းရဲ့မိဘတွေကလည်း will also encourage you မင်းကိုတွန်းအားပေးလိမ့်မယ် concerning with your appearance မင်းရဲ့ရုပ်ရည်သင်ပြင်နဲ့ပတ်သက်ပြီးတော့ by comparing with the people around you ကိုယ့်ပတ်ဝန်းကျင်မှာရှိတဲ့လူတွေနဲ့နှိုင်းယှဉ်ပြီးတော့ဗောနော်သူ့ကိုကြည့်ပါအောင်သူဆိုဘယ်လိုမျိုးကြည့်ကောင်းတာအဲ့လိုမျိုးကိုယ်လည်းအဲ့လိုမျိုးဖြစ်အောင်လို့ဗောနော် encourage လုပ်လိုက်မယ်တဲ့အဲ့ဒါကတော့beauty နဲ့ beauty တာမလို့ရှိရင် handsomeness နဲ့ပတ်သက်ပြီးတော့အမြင်ပေါ့နော်ဒါကိုပြောတာပါအဲ့တော့ဆက်ကြည့်ရအောင်အဲ့တော့ body image အဲ့တော့ body image ဆိုတော့ခန္ဓာကိုယ်ရဲ့သင်ပြင်ပေါ့နော်အဲ့တော့ how one look himself or herself in his or her mind's eye is not accurate တဲ့အဲ့တော့လူတယောက်ပေါ့နော် how ဆိုတာ the way လို့ပြောချင်တာဘယ်လိုမျိုး how one look လူတယောက်ကသူ့ကိုယ်သူကြည့်တဲ့အမြင်ပေါ့ in his or her mind eyes သူ့ရဲ့စိတ်ထဲမှာပေါ့နော်သူ့ရဲ့စိတ်ထဲမှာပေါ့သူ့ကိုယ်သူတွေးရဲ့ပုံစံက is not accurate တဲ့ accurate ဆိုတာတိကျလိမ့်မယ်မဟုတ်ဘူးတဲ့ဘာလို့လဲဆိုတော့ကြတော့တဲ့ once a girl has been fat she keeps on thinking about herself as a fat girl even after she has been slim အဲ့တော့ once a girl မိန်းကလေးတယောက်က has been fat တခါဝဘူးသွားပြီဆိုလို့ရှိရင်တဲ့ she keeps on thinking about herself as a fat girl သူကိုယ်သူပေါ့လေဝရတယ်လို့ပဲဆက်ထင်နေလိမ့်မယ် even after she has been slim သူပိန်သွားပြီးရဲ့နောက်မှာတော့မှသူကပိန်သွားရင်တောင်မှသူကိုယ်သူဝါတဲ့လူအဖြစ်ပဲသူကိုယ်သူတွေးနေလိမ့်မယ်မှန်နဲ့ကြည့်လိုက်တယ်ဆိုရင်သူကိုယ်သူဝရတယ်လို့ပဲထင်နေလိမ့်မယ်တဲ့အဲ့ဒါကြောင့်မလို့ကိုမြင်တဲ့အမြင်ဟာလုံးဝတိကျလိမ့်မယ်မဟုတ်ဘူးတဲ့တိကျမှာမဟုတ်ဘူး accurate မဟုတ်ဘူးเนาะအဲ့တော့ most of the girls feel insecure about the physical feature they do not like အဲ့တော့ most of the girls မိန်းကလေးအများစုက feel insecure စိတ်မလုံမခြုံဖြစ်တယ်ပေါ့နော် about ကိုစိတ်မလုံမခြုံဖြစ်တယ် about the physical feature they do not like သူတို့မကြိုက်တဲ့သူတို့ခန္ဓာကိုယ်မှာသူတို့မကြိုက်တဲ့ physical feature ပေါ့နော်ခန္ဓာကိုယ်သွင်ပြင်လက္ခဏာတစ်ခုကြောင့်မလို့သူတို့ insecure ဖြစ်တယ်စိတ်မလုံမခြုံဖြစ်ကြတယ်အဲ့တော့ they become quite unable to judge their total appearance အဲ့ဒီအတွက်ကြောင့်မလို့သူတို့ခန္ဓာကိုယ်မှာဆိုလို့ရှိရင်သူတို့မကြိုက်တဲ့တွင်ပြင်တစ်ခုကြောင့်မလို့ပေါ့နော်သူတို့ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုခြုံပြီးတော့ကြတော့သူတို့ဘာလဲဆိုလို့ရှိရင်မဆုံးမဖြတ်နိုင်ဖြစ်ကြတယ်ပေါ့ဒီမှာဆိုရင် they become quite unable သူတို့က to judge quite unable to judge ဆိုလို့ရှိရင်မဆုံးဖြတ်နိုင်ဖြစ်ကြတယ် their total appearance သူတို့ရဲ့ရုပ်တင်နဲ့ပတ်သက်ပြီးတော့ရုပ်တင်တစ်ခုလုံးနဲ့ပတ်သက်ပြီးတော့သူတို့ခန္ဓာကိုယ်မှာဆိုလို့ရှိရင်သူတို့မကြိုက်တဲ့ physical features တစ်ခုကမလာဘူးလို့ထင်တာတဲ့ကြောင့်မလို့ဒီကိုယ်လုံးမလာဘူးလို့သူတို့အဲ့လိုမျိုးထင်သွားတယ်ဟုတ်ပြီနော်အဲ့တော့ဒါ main ကလေးတွေနဲ့ပတ်သက်တဲ့ဟာပါနောက်တစ်ခုကကြတော့ young boys are worried about their height weight and their body smells တဲ့အဲ့တော့ young boys ဆိုတော့ကောင်းလေးငယ်ငယ်လေးတွေကကြပါဘူးစိုးရင်ကြလဲဆိုလို့ရှိရင် about their height သူတို့ရဲ့အရက် weight သူတို့ရဲ့ကိုယ်အလေးချိန် and ပြီးဆိုလို့ရှိရင်သူတို့ရဲ့ body smells ခန္ဓာကိုယ်အနံ့အနေနဲ့ပတ်သက်ပြီးတော့ကြာတော့သူတို့စိုးရင်ကြတယ်အဲ့တော့ဒါယောက်ျားလေးစိုးရင်တဲ့ဟာပေါ့နော်အပေါ်ကမိန်းကလေးစိုးရင်တဲ့ဟာအဲ့တော့ trying to think about things that you like about yourself အဲ့လိုမျိုးပေါ့အရင်ကိုမကြိုက်တဲ့ဟာတွေကိုမစဉ်းစားဘဲနဲ့ trying to think about ကိုစဉ်းစားကြည့်ပါ things that you like about yourself ကိုခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ကိုကြိုက်တဲ့အရာတွေကိုအရင်ဆုံးစဉ်းစားကြည့်ပါတဲ့ဟုတ်ပြီနော်ပြီးရင် keep in mind that your body is changing and will keep changing ပြီးဆိုလို့ရှိရင်အမြဲစဉ်းစားရမှာပါလဲဆိုလို့ရှိရင် your body is changing ကိုယ့်ရဲ့ခန္ဓာကိုယ်ကပြောင်းလဲနေတယ် and will keep changing အမြဲတမ်းလဲဆက်လက်ပြီးတော့ပြောင်းလဲသွားအောင်မယ်ဆိုတာကိုကသိထားရမယ်စိတ်ထဲမှာသိထားရမယ်ဟုတ်ပြီနော်
Alright, in fact, these so-called defects are an important things. So-called ဆိုတော့ call တော့ defect ဆိုတော့ချို့ယွင်းချက်လို့ခေါ်တဲ့အရာတွေကတကယ်တော့ in fact ဆိုတာတကယ်တော့ are an important things တဲ့လုံးဝအရေးမပါတဲ့အရာတွေပါတဲ့ဟုတ်ပြီနော်အဲ့တော့အရေးမပါဘူးဒီ defect တွေကနော်အရေးမပါတဲ့အရာတွေအဲ့တော့ကြတော့ဘာအရေးပါတာလဲ The most important thing is what kind of person you actually are. Though looks still matter just a little. အဲ့တော့ the most important thing အရေးကြီးဆုံးအရာက is what kind of person you are မင်းဘယ်လိုမျိုးလူစားမျိုးဖြစ်တယ်ဆိုတာအဲ့ဒါအရေးကြီးဆုံးပဲနော် you actually are မင်းကဘယ်လိုမျိုးလူစားမျိုးဖြစ်တယ်ဆိုတာကအရေးကြီးဆုံးအရာပဲတဲ့ though looks still matter just a little ရုပ်ရည်ကအရေးမပါဘူးလို့ပြောတာမဟုတ်ဘူးအရေးမပါဘူးလို့ပြောရဲဆိုလို့ရှိရင် it would be foolish ဟလာမိုက်မဲရကြသွားလိမ့်မယ်ဒါပေမဲ့ရုပ်ရည်ကရေးပါတယ် just a little ပဲဟုတ်ပြီနော်နည်းနည်းပါးပါးပဲဟုတ်ပြီနော်အဲ့တော့ရုပ်လာရမလားဘူးလို့ပြောတာမဟုတ်ဘူးပေါ့နော်ရုပ်ရည်အရေးပါတယ်ဆိုတာဒီလိုမျိုးတက်တရရက်ညီတက်တယ်မနေတတ်ဘူးပေါ့အဲ့ဒါနဲ့ပတ်သက်တာပေါ့နော်အဲ့တော့ဒီကအရေးကြီးဆုံးကဘာလဲဆိုလို့ရှိရင် what kind of person you actually are ကိုကဘယ်လိုမျိုးလူသားမျိုးဖြစ်တယ်ဆိုတာကအရေးကြီးဆုံးပဲဟုတ်ပြီနော်အဲ့တော့ key to success of people with beauty handicaps is having a warm kind heart and self acceptance เนาะအဲ့တော့ကြတော့တဲ့ key to success of people with beauty handicaps တဲ့เนาะအဲ့တော့ beauty handicap ဆိုတော့ကြတော့ချို့ယွင်းချက်လို့ပြောမယ်ပေါ့နော် beauty handicap ဆိုတော့ကြတော့ချို့ယွင်းချက်ဟုတ်ပြီအလားတရားနဲ့ပတ်သက် people with beauty handicaps ဟုတ်ပြီအလားတရားနဲ့ပတ်သက်ပြီးတော့ချို့ယွင်းချက်ရှိရဲ့လူတွေအလားချွင်းချက်ရှိရဲ့လူတွေကလူတွေရဲ့အောင်မြင်မှုပေါ့နော်ဟုတ်ပြီနော်အောင်မြင်မှုကဘာလဲဆိုလို့ရှိရင်သူတို့မှာ is having a warm kind heart နှွေးထွေးကျင်လာတဲ့နှလုံးသားရှိရဲ့ and self acceptance ကိုယ့်ကိုယ်ကိုလက်ခံနိုင်တတ်တယ်ဟုတ်ပြီနော်အဲ့ဒါသူတို့အတွက်ဘာလဲဆိုလို့ရှိရင်သူတို့ရဲ့ success เนาะ key to their success เนาะသူတို့ဘာကြောင့်မလို့အောင်မြင်ရလဲဆိုလို့အဲ့လိုမျိုးလူမျိုးတွေကပို့ပြီးတော့ကြတော့ easy loving relationship ဖြစ်ရဟုတ်ပြီနော်ပြည့်ပြည့်ချောချောမွတ်တဲ့ဆက်ဆံရေးရှိရသူတို့မှာ beauty handicap တွေရှိကောင်းရှိနိုင်လိမ့်မယ်ဒါပေမဲ့သူတို့ကပြည့်ပြည့်ချောမွတ်တဲ့ဆက်ဆံရေးရှိရဟုတ်ပြီနော်အဲ့တော့ကြတော့တဲ့ looking အဲ့တော့အဓိကကပေါ့နော် looking good ဆိုတာဘာကိုဆိုလိုချင်တာလဲ looking good means making the best of you yourself အဲ့တော့ looking good တဲ့ကြည့်ကောင်းတယ်ဆိုတာကတဲ့ means တဲ့ making the best of you yourself ကိုယ့်ကိုယ်ကိုပေါ့နော်ဟုတ်ပြီနော် you yourself ဆိုတော့မင်းကိုယ်တိုင်မင်းအကောင်းဆုံးဖြစ်အောင်ပြုလုပ်ခြင်းအဲ့ဒါက looking good ပဲဟုတ်ပြီနော် looking good ပဲဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်looking good ဆိုတာကိုယ့်ကိုယ်ကိုကြည့်ကောင်းလုပ်တယ်ပေါ့နော်ဒီမှာဒါပေမဲ့ဟိုခုခေတ်မှာပြောရ plastic surgery လုပ်တာတို့ဟုတ်လားနော်ကိုယ်ကြိုက်တဲ့မင်းသားမင်းသမီးပုံစံတိုင်းတူအောင်လို့ carbon copy လုပ်တာတို့အဲ့ဒါမျိုးဆိုလိုတာမဟုတ်ပါဘူး making the best of you yourself ကိုယ့်ကိုယ်ကိုပေါ့နော်အကောင်းဆုံးလုပ်အောင်ဖြစ်အောင်ပြုလုပ်တာပါအဲ့ဒါ looking good လို့ခေါ်ပါတယ်အဲ့တော့ကိုယ့်ကိုယ်ကိုအကောင်းဆုံးဖြစ်အောင်ပေါ့ဘာတွေလုပ်နိုင်မလဲ dieting clothes hairstyles skincare and makeup can improve the way you look အဲ့တော့ dieting ဆိုတော့အစာ short စားတာတော့မဟုတ်ဘူးပေါ့နော် dieting ဆိုတော့အစာစားတဲ့ပုံစံပြောင်းတာပေါ့နော် clothes အဝတ်အစားဒါမှမဟုတ်ရင် hairstyle သပင်ပုံစံ skincare အသားအရေကောင်းအောင်ပြုပြင်ထိန်းသိမ်းတာဒါမှမဟုတ် makeup လိမ်ပြီးတော့ကြတော့ can improve the way you look ကိုယ့်ရဲ့ပုံစံကိုပို့ပြီးတော့လှအောင်လုပ်နိုင်တယ်ဟုတ်နော် plastic surgery မလုပ်ဘဲနဲ့ဒီတိုင်းပေါ့နော် dieting လုပ်တာ clothes အဝတ်အစားလှလှလေးဝတ်တာ hair style သပင်ပုံစံပြောင်းတာ skin care makeup အဲ့ဒါတွေနဲ့လည်းကိုယ့်ကိုယ်ကိုလှအောင်လုပ်လို့ရတယ် you can prevent yourself from bad smell အဲ့တော့မထွက်အောင်ပေါ့နော်အနံ့ဆိုးထွက်တာကနေပြီးတော့ကာကွယ်အောင်လေကိုကဘာလုပ်လို့ရလဲဆိုလို့ရှိရင် by not eating certain kinds of food တချို့အစားအစာတွေမစားဘဲနဲ့အနံ့ဆိုးထွက်တာကနေပြီးတော့လည်းကာကွယ်လို့ရတယ်ဘာလဲဆိုလို့ရှိရင်အဲ့လိုမျိုးအနံ့ဆိုးထွက်တဲ့ဟာကဘာတွေလဲဆိုလို့ရှိရင် chips တို့လေ chocolate တို့နော်chips တွေ chocolate တွေအာလူးကြော်တွေဟုတ်လားဟုတ်ပြီနော် chocolate တွေဟုတ်ပြီနော်အဲ့လိုမျိုးဟာတွေကအနံ့ဆိုးထွက်တာကနေပြီးတော့ကာကွယ်ပေးလိမ့်မယ်တဲ့ဟုတ်ပြီနော် chocolate စားရင်သွားဝါတယ်လေအဲ့တော့သွားဖြူအောင်လည်းလုပ်ပေးနိုင်တယ်အဲ့တော့အဓိကအရေးကြီးဆုံးကဘာလဲဆိုလို့ရှိရင် health ပဲ health is the basic need เนาะ basic need ဆိုတော့အဓိကအရေးကြီးဆုံးအရာပဲ it can give you grace and glow တဲ့မင်းကို grace and glow ဆိုတော့ကြတော့ပေါ့
grace ဆိုတာကြက်တရေရှိစေတယ် glow ဆိုတာကြပို့ပြီးတော့တောက်ပစီထွယ်ဝါစီအဲ့တော့လူတစ်ယောက်ကကျမ်းမာရေးကောင်းတယ်ဆိုရင်အယောင်ဝါကိုသူ့ရဲ့မျက်နှာကရွှင်လန်းနေရလေဟုတ်တယ်မလားအဲ့တော့ looking good ဖြစ်ဖို့အတွက်ရုပ်ရည်ကိုပေါ့လေကြည့်ကောင်းဖို့အတွက်အဓိကကဘာလဲဆို health ပဲကျန်းမာရေးကောင်းဖို့ပဲဟုတ်ပြီနော်ကျန်းမာရေးက basic need ပဲဟုတ်တယ်နော်အဲ့တော့ it can give you grace and glow ဟုတ်ပြီနော်အဲ့တော့ grace ဆိုတာကြတော့ဒီမှာကြက်တရေရှိစေမယ် glow ဆိုတော့ကြတော့ကိုပေါ့လေအရာအောင်ပါတွေတောက်ပါစီမယ်ပေါ့နော်အဲ့လိုမျိုး health ကအဓိကပဲ whatever you change yourself တဲ့ as above เนาะအပေါ်မှာပြောထားတယ်လို့မျိုးကိုဒီဟာတွေနဲ့ပြောင်းလဲအောင်လုပ်ပေးမယ်လေ you are just you မင်းကမင်းကိုမင်းပဲ you are still left with your own face and figure မင်းရဲ့ face ကိုယ်ပိုင်မျက်နှာနဲ့ figure ကတော့ပြောင်းလဲသွားမှာမဟုတ်ဘူးဘာလို့လဲဆိုတော့ plastic surgery လုပ်တာမှမဟုတ်တာဟုတ်တယ်မလားကိုကခုနကပြောတဲ့ဘာလဲဆိုလို့ရှိရင် dieting လုပ်တယ်အဝတ်စားနဲ့ change တယ် hair style နဲ့ change တယ်เนาะဟုတ်ပြီเนาะအဲ့ဒါဒီဟာ looking good နဲ့ပတ်သက်ပြီးတော့ plastic အကုန်လုံးပါပဲအဲ့တော့ comprehension exercise လေးသွားရအောင် okay complete the following sentences as အောက်ပါကလလေးကိုဖြစ်မှာပေါ့နော် body changes in girls and boys begin when they are အဲ့တော့ body changes တဲ့ခန္ဓာကိုယ်ပြောင်းလဲမှုတွေက in girls and boys ကောင်လေးနဲ့ယောက်ျားလေးနဲ့မိန်းကလေးမှာဆိုလို့ရှိရင် begin when they are 10 and 14 10နှစ်နဲ့14နှစ်ကြားမှာဖြစ်တယ်ပေါ့နော်အဲ့တော့ changes to the bodies of girls မိန်းကလေးတယောက်ရဲ့ခန္ဓာကိုယ်မှာရှိတဲ့ပြောင်းလဲမှုတွေက take place ဖြစ်ပေါ်တယ် than boys ယောက်ျားလေးတွေထက်ပိုပြီးတော့မလုပ်လဲ sorry passage ချင်းမှာပေးထားတာကြတော့ယောက်ျားလေးတွေကမိန်းကလေးတွေထက်နောက်ကျတယ်ခု subject နေရာချိန်သွားပြီမိန်းကလေးတွေကအရှေ့ကိုရောက်သွားတယ်အဲ့တော့じゃမိန်းကလေးတွေကယောက်ျားလေးတွေထက်ဘာဖြစ်မှာလဲ earlier စောမှာဟုတ်ပြီနော်ဟုတ်ပြီအဲ့တော့ some people may admire တချို့လူတွေကတဲ့ pure high foreheads เนาะအဲ့တော့မြင့်မားပြီးတော့ရှင်းတဲ့နဖူးကိုကြိုက်တယ် some may admire တချို့လူတွေကတော့ low broad foreheads เนาะအဲ့တော့ဒါလဲဆိုကြဲပြန့်ပြီးတော့နှိမ့်စင်းတဲ့နဖူးကိုကြိုက်တယ်ပေါ့နော်အဲ့ဒါဟုတ်ပြီ some people may be attracted by blank and some may be attracted by slanting inscrutable one sorry eyes เนาะအဲ့တော့ကြတော့ some may be attracted တချို့လူတွေက attracted ဆိုတော့ကြတော့ဆွဲဆောင်ခြင်းခံရမယ် by slanting ညဆောင်းနေတဲ့ inscrutable နားလေရခက်တဲ့မျက်လုံးတွေကိုကြိုက်တယ်ဒါပေမဲ့တချို့လူတွေကကြတော့သူ့ရဲ့ဆန့်ကျင်ဘက်ဆိုတော့ large round lustrous eye เนาะကြီးမားပြီးတော့ဝိုင်းဆက်နေတဲ့ဆူရှာတောက်ပါတဲ့မျက်ဝန်းကိုကြိုက်တယ်ပေါ့နော်အဲ့တော့ most young people လူငယ်တွေက feel insecure စိတ်မလုံမခြုံဖြစ်တဲ့ about their looks သူရဲ့ရုပ်သွင်းနဲ့ပတ်သက်ပြီးတော့စိတ်မလုံမခြုံဖြစ်တယ် though they may not admit or show it ဟုတ်တယ်နော်သူတို့စိတ်မလုံမခြုံကြောင်းသူတို့မဝင်ခံမပြတာတော့လည်းဝင်မခံဘူးမပြတာဘူးဆိုရင်လည်းသူတို့အဲ့လိုမျိုးဆိုရင်တော့ admit or show it a lot of pressure encourage young people to worry about their appearance เนาะ a lot of pressure ဆိုတော့ကြတော့ဖိအားများစွာက encourage young people လူငယ်တွေကိုတွန်းအားပေးနေ to worry about their appearance not to worry about their appearance သူတို့ရဲ့ရုပ်သွင်းနဲ့ပတ်သက်ပြီးတော့လေဟုတ်တယ်เนาะအဲ့လိုမျိုးဘေးနားလေးရဲ့ပတ်ဝန်းကျင်ကိုပဲကြည့်ကြည့်တော့မဟုတ်လို့ရှိရင်ကြော်ညာတွေရတယ်ဒီ encourage လုပ်နေတာเนาะသူတို့ကိုဟုတ်ပြီအဲ့တော့ girls use certain shampoo or cosmetic တဲ့အဲ့တော့မိန်းကလေးတွေက use သုံးတဲ့ certain shampoo or cosmetic ခေါင်းလျှော်ရည်တို့အလားcosmetic ဆိုတာအလားပြင်ပစ္စည်းတွေသုံးတယ် in order to become ဘာဖြစ်စေဖို့လဲဆို attractive to boys ဆွဲဆောင်မှုရှိစေဖို့เนาะ attractive to boys เนาะpeople with all kinds of blank may still have easy loving relationship အဲ့တော့တဲ့ easy loving relationship ဆိုတာဒါပြေပြစ်တဲ့ဆက်ဆံရေးဟုတ်ပြီနော်ပြေပြစ်ချောမွေ့တဲ့ဆက်ဆံရေးရှိရ people with all kinds of beauty handicaps နော်အလားတရားချွေနဲ့ပတ်သက်ပြီးတော့ချွင်းချက်ရှိတဲ့လူတွေကတဲ့ဟုတ်ပြီနော်ပြေပြစ်တဲ့ဆက်ဆံရေးရှိပါတယ်တဲ့အဲ့တော့ blank တဲ့ makes people become thinner or fairer လူတယောက်ကိုပိန်စေနိုင်တယ်ဝါစေနိုင်တယ်အဲ့ဒါပါလဲဆိုရင် dieting ဟုတ်ပြီနော် dieting you cannot change your own blank for different ones เนาะအဲ့တော့ meaning ကကြောင်းလဲလို့မရဘူးတဲ့ for different ones တခြားတစ်ခုနဲ့တော့ face and figure မင်းရဲ့ခန္ဓာကိုယ်ရဲ့မင်းရဲ့ကိုယ်လုံးကိုယ်ပေါက်ကိုfigure ဆိုမင်းရဲ့ခန္ဓာကိုယ်ပေါ့နော်မင်းရဲ့ခန္ဓာကိုယ် own face and figure ခန္ဓာကိုယ်ကိုယ်ပိုင်မျက်နှာနဲ့ကိုယ်လုံးကိုယ်ပေါက်ကို for different ones တခြားဟာတွေနဲ့လဲလို့မရဘူးတဲ့
ခုခေတ်တော့ plastic surgery လုပ်လို့ရနေပါပြီနော်အဲ့တော့ answer the following question ဒါမိကုံးဖြေနည်းလေးပြောပြပေးမှာပဲဖြစ်ပါတယ် what happens to boys ကောင်လေးတွေဘာဖြစ်သွားတယ်လဲ and girls မိန်းကလေးတွေ between the ages of 10 and 14အသက်10နှစ်နဲ့14နှစ်အရွယ်မှာယောက်ျားလေးအများစုနဲ့မိန်းကလေးအများစုဘာဖြစ်သွားလဲဘာဖြစ်လဲသူတို့ရဲ့ခန္ဓာကိုယ်မှာပြောင်းလဲမှုတွေဖြစ်ပေါ်တယ်အဲ့တော့ဖြေကြမယ်နော်အဲ့တော့ boys and girls between the ages of 10 and 14 begin to notice changes taking place to their bodies သူတို့ရဲ့ခန္ဓာကိုယ်မှာဗာလဲဆိုလို့ရှိရင် changes ပြောင်းလဲမှုတွေဖြစ်ပေါ်တယ်ဟုတ်တယ်နော်အဲ့တော့ when do changes in a girl's body occur when ဘယ်အချိန်မှာ do changes in a girl's body ကောင်မလေးတယောက်ရဲ့ခန္ဓာကိုယ်မှာရှိတဲ့ပြောင်းလဲမှုတွေက occur ဖြစ်ပေါ်တာလေအဲ့တော့ဘယ်ချိန်မှာဖြစ်တာလဲအသက်10နှစ်နဲ့14နှစ်အရွယ်မှာတော့ changes in a girl's body occur between the age of 10 and 14 10နှစ်နဲ့14နှစ်အရွယ်မှာဖြစ်တယ်နောက်တစ်ခုက what changes do boys undergo at the age of about 10အဲ့တော့အသက်10နှစ်အရွယ်မှာဆိုလို့ရှိရင် what changes do boys undergo ကောင်းလေးတွေပေါ့လေဘယ်လိုမျိုး changes တွေပြောင်းလဲရလဲပေါ့အသက်10နှစ်အရွယ်မှာဆိုလို့ရှိရင်အဲ့တော့သူ့ရဲ့အတန်ရောလာမယ်ဟုတ်တယ်နော်သူ့ရဲ့ muscles develop သူ့ရဲ့ကြွက်သားတွေတောင်းတင်းလာမယ်ဟာတွေဖြစ်ရမှာเนาะအဲ့တော့ at the age of about 10 10နှစ်အရွယ်မှာဆိုလို့ရှိရင် boys undergo the changes that his ကောင်းလေးတွေက undergo the changes အဲ့လိုပြောင်းလဲမှုတွေကြုံတွေ့ရမယ်ဘာလဲဆိုလို့ရှိရင် his voice gets deeper than all လာမယ် his muscles develop သူ့ရဲ့ကြွက်သားတွေဖွံ့ဖြိုးလာမယ် his chest gets broader သူ့ရဲ့ရင်အောင်ကျယ်လာမယ် and hair starts to grow under his arms and on his legs and face เนาะသူရဲ့ဗာလဲဆိုလို့ရှိရင်ခြေထောက်တွေဒါမှမဟုတ်လို့ရှိရင်မျက်နှာတွေမှာအမွှေးတွေစားပေါက်လာမယ်ပေါ့เนาะဒါကသူပြောင်းလဲတဲ့ changes တွေပေါ့เนาะနောက်တစ်ခု What do you tall girls wish to be tall girls ဆိုအရက်ရှိတဲ့ကောင်မလေးကဘာဖြစ်ချင်တာလဲအဲ့တော့ tall girls wish to be dainty and small အဲ့တော့အရက်ရှိတဲ့ကောင်မလေးတွေက dainty and small သေးငယ်ဟုတ်တယ်နော်သေးငယ်ပိန်ပါခြင်းကြတယ် Hobby number 5က What do plum girls with rosy round faces long to be အဲ့တော့ plum girls ဆိုတော့ဝဝတုတ်တုတ်မိန်းကလေးတွေ with rosy round faces အဲ့တော့နှင်းစီအောင်မျက်နှာဝိုင်းဝိုင်းနဲ့ဝဝတုတ်တုတ်မိန်းကလေးတွေက long to be ဘာဖြစ်ချင်ကြတာလဲသူကဘာဖြစ်ချင်ကြတာလဲ pale and delicate ဟုတ်တယ်နော်ဖြူဖြော့ချင်ကြတယ်ဟုတ်တယ်တင်းငင်ဖြူဖြော့ချင်ကြတယ် plum girls with rosy round faces long to be pale and delicate ဟုတ်ပြီနော်အဲ့တော့ what would tall and gangling boys like to be အရက်ရှိရှိဂလန်ဂလာကောင်းလေးရဘလို့ဖြစ်ချင်တာလဲဆိုတော့ကြတော့အဲ့တော့ subject က tall and gangling boys အဲ့တော့ tall and gangling boys ဘက်က would like to be shorter ပို့ပြီးတော့ပူချင်ကြအရက်ပူချင်ကြတယ်ပေါ့နော်နောက်တစ်ခုက why are girls worried about their appearance เนาะကောင်မလေးတွေကတဲ့ဘာကြောင့်မလို့သူတို့ရဲ့ရုပ်တင်နဲ့ပတ်သက်ပြီးတော့ကြတော့ worry စိုးရိမ်ကြတာလေဘာလို့စိုးရိမ်ကြတာလဲအဲ့လဲဆိုတော့ကြတော့သူတို့ရဲ့မိဘတွေက encourage လုပ်နေတယ်ဟုတ်တယ်နော်အဲ့တော့ girls are worried about their appearance because their parents encourage them to think about their appearance and their friends may create an atmosphere of competition အဲ့တော့ဒီမှာဆိုလို့ရှိရင်ဘာကြောင့်မလို့စိုးရိမ်ရတာလဲ because their parents သူရဲ့မိဘတွေကသူကို encourage လုပ်နေလို့ to think about their appearance သူတို့ရဲ့ရုပ်တင်နဲ့ပတ်သက်ပြီးတော့ဟုတ်ပြီနော်စိုးရိမ်လို့ encourage လုပ်တယ်ပြီးတော့သူတို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့ friends တကယ်ချင်းတွေကလည်း may create an atmosphere of competition အဲ့တော့ရှင်ပြိုင်မှုဝန်းကျင်တစ်ခုကိုဖန်တီးပေးလို့ပြောချင်တာကသူအဝတ်အစားရောဒါလေးဝတ်ချင်သူလည်းဝတ်ချင်အောင်လို့အဲ့လိုမျိုး encourage လုပ်တာပေါ့နော်အဲအကြောင်းမလို့ worry ဖြစ်တဲ့ what do women's magazine advertisement and the media warn girls เนาะအဲ့တော့ women magazine အဲ့တော့အမျိုးသမီး magazine တွေ advertisement ကြော်ညာတွေနဲ့ media တွေကကောင်မလေးတွေကိုဘယ်လိုမျိုး warn လုပ်နေရလဲသတိပေးနေရလဲဆိုရင်သူတို့တွေက women magazine advertisement and the media တွေက warn girls ဟာလာကောင်မလေးတွေကိုဗာလဲဆိုလို့ရှိရင်ဘယ်လိုမျိုးလုပ်တာလဲဘယ်လိုမျိုး warn လုပ်တယ်လဲဆိုရင် bad breath ဟာလာ
bad breath ဆိုတော့အနံ့ဆိုးထွက်တယ် perspiration ချွေးနှံဆိုးတယ် being too fat or too thin အရန်ပိန်လွန်းတာဒါမှမဟုတ်ဝါလုံးတာနဲ့ပတ်သက်ပြီးတော့ one လုပ်နေရဟုတ်တယ်နော်အဲ့တော့ what do women's magazine advertisement and the media trying to impress on girls women magazine အမျိုးသမီး magazine တွေ advertisement ကြော်ညာတွေနဲ့ and the media တွေက trying to impress on girl မိန်းကလေးကောင်မလေးတွေကိုပေါ့နော်ဘယ်လိုမျိုးအထင်အမြင်မျိုးတွေပေးရလဲဟုတ်ပြီနော်အဲ့တော့ဘယ်လိုမျိုးထင်မြင်မျိုးတွေပေးရလဲဆိုသူတို့ကစတော့ပတ်စီရှင်မှာတင်ခဲ့ရနော်ရှမ်ပူတစ်မျိုးမျိုးသုံးရင်ဒါမှမဟုတ်လို့ရှိရင် cosmetic တစ်မျိုးမျိုးသုံးနေဆိုလို့ရှိရင်သူတို့တွေက attractive to ဘွားယောက်ျားလေးတွေဆွဲဆောင်နိုင်လိမ့်မယ်အဲ့လိုမျိုးပြောရဟုတ်နော်အဲ့တော့ women's magazine advertisement and the media ဟုတ်ပြီ trying to impress on girls ဒီမှာ that နဲ့ဆက်မယ် if they use a certain shampoo or cosmetic they will be attracted to boys နော် if they use သူတို့သုံးမယ်ဆိုလို့ရှိရင် a certain shampoo or cosmetic shampoo တစ်မျိုးမျိုးဒါမှမဟုတ်ရင် cosmetic တစ်မျိုးမျိုးကိုသုံးမယ်ဆိုလို့ရှိရင် they will be attracted to boys ယောက်ျားလေးတွေကိုဆွဲဆောင်နိုင်လိမ့်မယ်ပေါ့နော် they will be attracted to boys နော်အဲ့တော့ what can worry young boy ဆိုတော့ကောင်းလေးငယ်လေးတွေကိုဘာကစိုးရိမ်စရာလဲပေါ့တော့ height ရယ် weight ရယ် how they smell can worry young boy ယောက်ျားလေးတွေကဘာစိုးရိမ်တာလဲဆိုလို့ရှိရင်အရက်ရှည်ရယ်အရက်ရယ်ဒါမှမဟုတ်ရင်လေးချိန်ရယ်ပြီးရင်သူတို့ရဲ့ခန္ဓာကိုယ်အနံ့နေရယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် can worry ဆိုတာတွေ့ရနော် can worry က main verb အဖြစ်ရှိတာအဲ့ဒါကြောင့်မလို့အဖြစ်ကို what နေရာမှာအဖြစ်ထည့်ပေးရမှာ what က question word can က helping verb worry က main verb young boys က object အဲ့တော့ဒီမှာဆိုလို့ရှိရင် helping verb ရဲ့ main verb ရဲ့အစဉ်လိုက်ကပ်နေတယ်အနောက်က object ရှိနေတယ်အဲ့ဒါဆိုလို့ရှိရင်အဖြစ်က subject နေရာမှာထည့်ပေးရမှာအဲ့ဒါ question word နေရာမှာထည့်ပေးလိုက်တာเนาะအဲ့တော့ height weight and how they smell can worry young boys နောက်တစ်ခုကကြတော့ why do people with all kinds of beauty handicaps they have easy loving relationships အဲ့တော့ people with all kind of beauty handicaps အလားတရားနဲ့ပတ်သက်ပြီးချွင်းချက်ရှိတဲ့လူတွေက they have easy loving relationship ချောမွေ့ပြေပြေတဲ့ဆက်ဆံရေးဘာကြောင့်မလို့ရှိရတာလဲတဲ့ဘာလို့လဲဆိုလို့ရှိရင် people with all kind of beauty handicaps still have easy loving relationship ဟုတ်လားသူတို့မှာဘာဖြစ်လို့လဲဆိုလို့ရှိရင် warm kind heart ဟလာမျိုးထွေးကျင်လာတဲ့နှလုံးသားရယ်ပြီးပြီဆိုလို့ရှိရင် self acceptance ကိုလက်ခံနိုင်မှုရှိလို့ဟုတ်ပြီနော်အဲ့တော့မေးခွန်းလေးပြန်ကောက်လိုက်မယ် people with all kinds of beauty handicaps they have easy loving relationships because သူတို့ရဲ့အောင်မြင်မှုက the key to their success is often a warm kind heart and self acceptance ဒါမှမဟုတ်လို့ရှင်ဒီလိုလဲဖြေလို့ရတယ် they have a warm kind heart and self acceptance เนาะသူတို့ကနှွေးထွေးကျင်လာတဲ့နှလုံးသားရဲ့ကိုလက်ခံနိုင်မှုရဲ့ရှိလို့ဟုတ်ပြီเนาะအဲ့တော့ according to the writer စာရေးဆရာရဲ့အဆိုအရ what does looking good mean looking good ကဘာလို့ဆိုလိုတာလဲ looking good ဆိုတာဘာလဲ making the best of you yourself ဟုတ်တယ်နော်အဲ့တော့ according to the writer စာရေးဆရာရဲ့ပြောအရ looking good means making the best of you yourself ကိုအလားဆုံးဖြစ်အောင်နေခြင်းပေါ့အကောင်းဆုံးဖြစ်အောင်နေခြင်းက looking good ပဲနော်အဲ့တော့ what can you do to become thinner or fatter ပို့ပြီးတော့ပိန်အောင်ပို့ပြီးတော့ဝအောင်ဘာလုပ်နိုင်လဲdiet လုပ်နိုင်တယ်လေ what can you do ဘာလုပ်နိုင်လဲဆိုတော့ action ကိုမေးရ verb ကိုမေးရအဲ့တော့ main verb နေရာမှာသိထည့်ရမှာအဲ့တော့ you ဆိုတော့ကြတော့ကိုမေးရဖြစ်တော့ we can diet to become thinner or fatter ဒီနေရာမှာသိထည့်ရနော်အဲ့တော့ dieting ကိုဖြေလို့မရတော့ဒီမှာじゃခဲနောက်မှာ verb 1လိုက်တယ်ဟုတ်တယ်နော် verb infinitive လိုက်တယ်အဲ့ဒီအတွက်ကြောင့်မလို့ can diet we can diet to become thinner or fatter how can you improve the way you look မင်းရဲ့ရုပ်သင်ကိုတဲ့ဘယ်လိုမျိုးတိုးတက်အောင်လုပ်နိုင်လဲပေါ့တော့ you can ဆို you နေရာမှာပါထည့်လိုက်မလဲ we နဲ့ဖြေလိုက်မယ် we can improve the way we look ဟုတ်ပြီနော်အဲ့တော့ how နဲ့မေးရဆိုလို့ရှိရင်ဖြေနည်း၃နည်းရှိပါတယ်အဲ့တော့
ပထမတစ်ခုကကြတော့ by verb ing နဲ့ဖြေလို့ရတယ်ဟုတ်ပြီနော်နောက်တစ်ခုကကြတော့ preposition တွေနဲ့ဖြေလို့ရတယ်နောက်ဆုံးတစ်ခုက adverb နဲ့ဖြေလို့ရတယ်အဲ့တော့ example လေးပြောပြမယ်ပေါ့နော် How do you come to school today ဒီနေ့ကျောင်းဘယ်လိုလာလဲ I come to school by riding a bike သဘင်စီးပြီးတော့လာတယ် by riding လို့ပြောလိုက်တယ်เนาะအဲ့တော့ by verb ing နဲ့လည်းဖြေလို့ရတယ်เนาะဒါမှမဟုတ်လို့ရှိရင် I come to school very slowly နင်းလေးလာခဲ့တယ်နင်းလေးဒါသူ့ရဲ့ manner ကိုပြတာအဲ့လည်းဖြေလို့ရတယ်ဒါမှမဟုတ်လို့ရှိရင် I come to school on foot on ဆို preposition ဟုတ်ပြီနော်အဲ့နဲ့လည်းဖြေလို့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင် preposition နဲ့ဖြေထားတယ် with clothes hairstyle skincare and makeup ဟုတ်ပြီနော်အဲ့တော့အဝတ်အစားရယ် hairstyle သပင်ပုံစံရယ် skincare တို့ makeup တို့သုံးပြီးတော့လဲကိုယ့်ရဲ့ look ကို improve ဖြစ်အောင်လုပ်လို့ရတယ်အဲ့တော့ဒီမှာ preposition နဲ့ပြထားတယ်နော် with clothes hairstyle skincare and makeup how can you prevent from having bad smell အနံ့ဆိုးထွက်ခြင်းကနေဘယ်လိုမျိုးကာကွယ်နိုင်မှာလဲဘာမစားဘူးလို့အနံ့ဆိုးထွက်တဲ့ဟာ chips တို့ chocolate တို့မစားပဲနဲ့ဟုတ်ပြီနော်အဲ့တော့ဒါမှမဟုတ်လို့ရှိရင်အဲ့တော့ပြီးပြီဆိုလို့ရှိရင်မျက်နှာတက်တာနဲ့လည်းဆိုင်တယ်ပေါ့နော်အဲ့တော့ we can prevent from having bad smell by washing our face more often with mine and perfume or antiseptic soap and warm water and not eating certain food such as chips and chocolate အဲ့တော့ prevent from having bad smell အနံ့ဆိုးထွက်ခြင်းကနေကာကွယ်လို့ရတယ်ဒီမှာဆိုလို့ရှိရင် by နဲ့ဖြေထားတယ် by washing our face မျက်နှာတက်မယ် more often with mine ပျော့ပြောင်းနဲ့မပြင်းနဲ့ပေါ့ and perfume ရနက်မပြင်းနဲ့ antiseptic soap เนาะမျက်နှာသစ်ဆက်ပြာနဲ့ and warm water ရေနွေးနဲ့တင်မယ်ဒါမှမဟုတ်လို့ရှိရင် not eating မစားဘူး certain kinds of foods အခြားတချို့အစားအစာတွေ such as chips တို့ chocolate တို့မစားဘဲနဲ့လည်းအနံ့ဆိုးထွက်ခြင်းကနေကာကွယ်ပေးလို့ရတယ်ဟုတ်ပြီ vocabulary နဲ့ပတ်သက်ပြီးတော့ exercise ကိုတွားရအောင်အဲ့တော့ choose the adjectives in the column B that will be appropriate for the nouns in column A เนาะအဲ့တော့ column A မှာရှိရဲ့adjectives in column B မှာရှိရဲ့ adjectives တွေကိုရွေးရမယ် that will be appropriate for the nouns in column A column A မှာကျ noun နေပြီးထားရတော့ဒီမှာတော့အဖြေတစ်ခါလေးတန်းထည့်ပြီးထားရเนาะအဲ့တော့ height နဲ့ပတ်သက်တယ်ဆိုရင်သုံးလို့ရတဲ့ adjectives တွေကဘာတွေလဲဟုတ်ပြီเนาะအဲ့တော့ height နဲ့ပတ်သက်ပြီးတော့သုံးလို့ရမယ် adjectives တွေကပါတယ်လေအဲ့တော့ height က noun နဲ့ပတ်သက်ပြီးတော့သုံးလို့ရတဲ့ adjectives တွေပေါ့နော်အဲ့ဒါ column B မှာပေးထားတယ်နော်အဲ့ဒါတွေကိုလောက်ရမှာပါအဲ့တော့အရင်ဆုံး column A ကဘာတွေပေးထားလဲကြည့်အောင်ပထမတစ်ခုက height ဟုတ်ပြီနော်အရက်နောက်တစ်ခုက build ဆိုတာခန္ဓာကိုယ်ဖွဲ့စည်းတည်ဆောက်ပုံ hair သပင်ဟုတ်တယ်နော် shoulder ဆိုတာကြတော့ပခုံး face မျက်နှာ eyes မျက်လုံး nose နှာခေါင်း mouth ပါးစပ် forehead နှာဖူးပေါ့ complexion အသားအီဟုတ်ပြီနော်အဲ့တော့ဒီကနေပြန်ကြည့်ပါမယ် adjectives တွေကဒါနောက်ဆုံးကနေပြန်ကြည့်ပါမယ်နော် height ညီမတော့ဘာနဲ့သုံးလို့ရလဲရှေ့က pale ဖြော်တော့တယ် dark အညိုတယ် fair အသားလက်တယ်ဒါဘာနဲ့သုံးလို့ရလဲပေါ့ sloping နှိမ့်ဆင်းနေတယ် broad ကျယ်တယ် wide ဒါလည်းကျယ်ရပဲ humorous ဒီမှာတော့ humorous ကရည်စရာကောင်းတာလို့ပြောတာเนาะဒီမှာတော့ပါးစပ်နဲ့သုံးတယ်เนาะပါးစပ်ကျဲတဲ့ဟာပေါ့เนาะရှေ့ကိုပြန်သွားမယ် snap တိုးတယ် plump ဝါတယ်ဟုတ်တယ်เนาะ stout တူပဲเนาะအဲ့နောက်တစ်ခုက less stress တောက်ပတယ် less stress ဆိုတာတောက်ပတာလို့ပြောချင်တာเนาะဒီမှာ C မှာလေ tail ဖြစ်နေတာ tall เนาะ tall ကိုပြောချင်တာเนาะ tall ရက်ရှည်ရယ် rosy နင်းစီအောင်ပန်းတယ် round ဆိုကြတော့လုံးဝင်းတယ်ပေါ့ကွာဝိုင်းဝိုင်းလေးပေါ့ဟုတ်ပြီနော်ဟုတ်ပြီ long black ဆိုတော့ကြတော့ရှည်ရယ် black ဆိုတော့ကြတော့ဟောအနက်ရောင်အဲ့တော့ long တို့ black တို့ဟလားရှည်ရယ်အနက်ရောင်ဆိုတော့ဘာနဲ့တွေ့လို့ရမလဲ
ဟုတ်ပြီ height နဲ့တွဲလို့မရနိုင်ဘူး build နဲ့လည်းတွဲလို့မရနိုင်ဘူးဟုတ်တယ်နော်သူဘာနဲ့တွဲမလဲဆိုလို့ရှိရင် build နဲ့လည်းတွဲလို့မရနိုင်ဘူး hair သပင်ဆို long ဟုတ်တယ်နော် long hair black hair ကြဘူးအဲ့တော့ဘာနဲ့တွဲမလဲဆိုရင် hair နဲ့တွဲမယ်ပေါ့ဟုတ်ပြီနော်ဟုတ်ပြီ height နဲ့ပတ်သက်ပြီးတော့ရှာလိုက်မယ် height ဆိုတော့ကြတော့အရက်ဆိုတော့ခုနကမှားတဲ့တခုလေ tall tall အဲ့ဒါက c နဲ့တွားလိုက်မယ်ဟုတ်ပြီနော်ပြီးပြီဆိုလို့ရှိရင် build ဆိုတော့ခန္ဓာကိုယ်တည်ဆောက်ပုံဟုတ်တယ်နော် build ကခန္ဓာကိုယ်တည်ဆောက်ပုံခန္ဓာကိုယ်တည်ဆောက်ပုံဆိုတော့ကြတော့ဘာဖြစ်မလဲ rosy round ဆိုရင်ခန္ဓာကိုယ်တည်ဆောက်ပုံဟုတ်လားမဟုတ်ဘူးထောကလည်းဖြည့်ပြီးသွားပြီ less stress စူးရှာတာလည်းခန္ဓာကိုယ်တည်ဆောက်ပုံဖြစ်နိုင်လားမဖြစ်နိုင်ဘူး plant ဝါတာ plant ဝါတုတ်လေးသူကfat plant ဆိုတော့ဟိုလိုမျိုး fat ထိတော့မရဘူးပေါ့နော်အဲ့တော့stock တူတူပဲအဲ့ဆိုလို့ရှင်ဒီကခန္ဓာကိုယ်တည်ဆောက်ပုံနဲ့ဆိုင်နေမလားအဲ့တော့ build မှာသွားဆက်လိုက်မယ်နော် build နဲ့ဆက်လိုက်မယ်နော်ဟုတ်ပြီနော် build နဲ့ဆက်လိုက်မယ်နောက်တစ်ခုကကြတော့ hair ကဖြည့်ပြီးပြီ shoulder ဆိုတော့ကြတော့ပခုံးဟလာပခုံးဆိုတော့ဒီအပေါ်ကသုံးတဲ့ rosy round နဲ့လည်းမဆိုင်ဘူးဟုတ်တယ်နော် less stress နဲ့လည်းမဆိုင်ဘူး plum stock ကလည်းသုံးပြီးပြီသူကဘာလဲဆိုလို့ရှိရင်ခန္ဓာကိုယ်တိစောက်ပုံ snap ဆိုတာကြတော့တူတာလို့ပြောချင်တာဟုတ်ပြီနော် snap ကကြတော့တူရဲလို့ပြောချင်တာအဲ့တော့ဒီတစ်ခုမှမပါဘူးပေါ့နော်အဲ့တော့ဘက်ကိုတွားလည်နိုင်မယ်ချိုးတာနဲ့ပတ်သက်ပြီးရှာလို့ရအောင် white ကျေရတဲ့ humorous တဲ့ရည်စရာကောင်းတာတဲ့အဲ့ဒါဆိုင်လားမဆိုင်ဘူးပေါ့နော်အဲ့ sloping နှိမ့်ဆင်းနေရယ် broad ကျေပြန့်နေဒါဆိုင်လေဟုတ်တယ်မလား sloping နှိမ့်ဆင်းနေရယ် broad ကျေပခုံးကျေတာပခုံးလျှောတာအဲ့ဒါတော့ဘာနဲ့တွဲမလဲဆိုရင် h နဲ့တွဲမယ်ဟုတ်ပြီနော်နောက်တစ်ခုကကြတော့ face ကမျက်နှာဆိုတော့ rosy round face ဟုတ်တယ်နော် rosy round face နှင်းစီအောင်မျက်နှာဝမ်းဝမ်းလေး test ထဲမှာတင်ခဲ့ရနော်ပြီးရင် eyes တဲ့မျက်လုံးတွေကကြတော့မျက်လုံးဆိုလို့ရှိရင် less stress နဲ့သုံးလို့ရတယ်ဟုတ်တယ်နော်စူးချပြီးတော့တောက်ပါတဲ့မျက်ဝန်း less stress နဲ့သုံးလို့ရတယ်ဟုတ်ပြီအဲဒီဘက်ကဖြေရပြီးသွားပြီတော့ nose နှာခေါင်းဆိုတော့ကြတော့ဟိုဘက်မှာခဏကတခုရှိခဲ့တယ် snap nose ဟုတ်နော် snap nose တိုးရဲနှာခေါင်းထိတ်လန့်နေတဲ့နှာခေါင်းလေးတော့ snap နဲ့တွဲလိုက်မယ် mouth ပါးစပ်ဆိုတော့ white ပါးစပ်ပြဲတာ humorous သုံးလို့ရနော် forehead ကကြတော့နှစ်ခုပြောင်းလဲဆို height ပေါ့နော် height forehead complexion အသားရည်ဆိုတော့ pale ဖြောက်တော့တာဟလား dark ဖြူဖြူရောဖြစ်တာကိုပြောနော် dark ကအသားညူတာ fair အသားဖြူတာအဲ့ပုံစံမျိုးသုံးလို့ရတယ်အဲ့တော့ဒီမှာနော်ဟိုရေးလို့အဆင်ပြေအောင်လို့ answer ကြီးလေးဒီမှာပေးထားတယ် number 1က C နဲ့တွဲမယ် number 2က E နဲ့တွဲမယ် number 3က A နဲ့တွဲမယ် number 4က H နဲ့တွဲမယ်ဟုတ်ပြီနော်ဒီလိုမျိုးလေး answer ကြီးလေးရေးထားတယ်ဟုတ်ပြီအဲ့တော့ complete the following sentences with appropriate nouns or adjectives in exercise A exercise A မှာရှိတဲ့ noun ဒါမှမဟုတ်လို့ရှိရင် adjective တွေနဲ့ဖြေရမှာဟုတ်ပြီနော်အဲ့တော့ my brother ငါရဲ့အကိုလည်းဖြစ်နိုင်တယ်ညီလည်းဖြစ်နိုင်တယ်သူက is about 5 feet 10 inches blank အဲ့ဒီမှာဆိုလို့ရှိရင်5 feet 10 inches အဲ့တော့အဲ့ဒီနောက်မှာဘာလိုက်မှာလဲ noun လိုက်မှာလား adjective လိုက်မှာလားငါးပေ10လက်မှရှည်ပါတယ်လို့ပြောချင်တယ်တော့ tall adjective လိုက်နော် adjective လိုက်နော်အဲ့တော့ tall ဖြစ်မယ်နော်နောက်တစ်ခု she has got long black တဲ့သူမမှာရှိရဲ့ long black long ဆိုအရှိ black အမဲရောင်အဲ့တော့ adjective ရဲ့နောက်မှာ noun လိုက်တယ်နော် adjective plus noun အဲ့ဒါ noun ဖြေရမယ်အဲ့တော့သပင်ပေါ့ hair နော် my father has a height height ဆိုတော့じゃမြင်မားရဲ့ပါရှိမှာလေအရှိမတင်ခဲ့အဲ့တော့ noun လိုက်ရမှာပဲဒါဆိုလို့ရှင်လေ height forehead ဟုတ်ပြီနော် forehead နဲ့သုံးတယ်နောက်တစ်ခုက her white သူမရဲ့ white ဆိုတော့ကျဲတဲ့ humorous ပါစပ်ပြေးရလို့ပြောချင်တာပေါ့နော် blank always seem to be smiling
သူ့ရဲ့အဲ့ပါဇက်ကတဲ့ကြဲကြဲနဲ့ရီကြကောင်းတဲ့ပါဇက်ကတဲ့ B ဘာလို့လဲဆိုလို့ smiling ပြုံးနေရလို့ထင်ရအဲ့တော့ပါဇက်ဖြစ်မယ်ပေါ့နော် humorous mouth အရှိမတွဲခဲ့နော် wide humorous mouth ဟုတ်ပြီနော်နောက်တစ်ခုက she has just recovered from malaria အဲ့တော့သူကခုမှငှက်ဖျားယောဂပျောက်ဆရှိသေးတယ်အဲ့တော့ her complexion သူ့ရဲ့အသားရည်က is rather ဘာဖြစ်နေမှာလဲအသားရည်ရောဖြော့တော့နေမှာပေါ့အဲ့တော့ pale နော် pale pale ဒီမှာ adjective ထည့်လိုက်တယ် pale နော် she has beautiful blank eyes တဲ့ beautiful အရှိမပါတယ်ဆို adjective ပါ adjective အမှ noun ရဲ့ရှိမှာလဲ adjective eyes ရဲ့ရှိမှာပါလိုက်မယ်ဆို adjective လိုက်မယ်နော်အဲ့တော့ beautiful lustrous eye ဟုတ်နော်နောက်တစ်ခု number 7 he is an athlete သူကအားကစားသမားတဲ့ and has တဲ့ blank shoulders တဲ့ပခုံးတွေရှိရပါတော့ဘယ်လိုပခုံးတွေရှိမှာလဲဘယ်လိုပခုံးတွေရှိမှာလဲအဲ့ဒါကြည့်မယ်နော်အဲ့တော့အရှိမ shoulders နဲ့ပတ်သက်ပြီးတော့ကြတော့ sloping ရယ် broad ရယ်ပေးထားတယ်ဟုတ်ပြီနော်အဲ့တော့ကြတော့အခုအားကစားသမားတွေကဘယ်လိုပခုံးရှိရလဲ broad နည်းနည်းကြည့်နော်ပခုံးကြတော့ he is an athlete and has broad shoulders နော်အဲ့ဒါလေးသုံးလိုက်မယ်နောက်တစ်ခုက she has a round blank and looks very sweet တဲ့သူက round ဆိုတော့ကြတော့ဝိုင်းဝိုင်းလေးပေါ့ဟုတ်ပြီနော်ဘာဝိုင်းဝိုင်းလေးရှိလဲ and looks very sweet တဲ့ကြည့်ရတာမျက်နှာချိုးတယ်ပေါ့နော်အဲ့တော့ကြတော့ round ပါလေ round က adjective အဲ့ရဲ့နောက်မှာဗာလိုက်မလဲဆိုလို့ရှိရင် noun လေးလိုက်ပေးရမယ်အဲ့တော့ round ဟုတ်ပြီနော်လုံးမျက်နှာဝိုင်းဝိုင်းလေးလို့ပြောချင်တာတော့ round face နော် noun လိုက်တယ်နော် round face I like to wear large blouse because တဲ့အဲ့တော့အင်ကြီးအကြီးကြီးဝေးရတာကိုကြိုက်တယ် I am ဘာဖြစ်လို့လဲအဲ့တော့ I am အနောက်မှာပါလိုက်မလဲဆိုလို့ရှိရင် adjective လိုက်မယ်နော် I am နည်းနည်းဝါလို့ပေါ့အဲ့တော့ကြတော့ stout stout ပေါ့နော် I like to wear a large blouse because I am stout ဟုတ်ပြီနော်နောက်တစ်ခု she comes from Shan State and has a very blank complexion ဆိုတာ she comes from Shan State သူက Shan State ကလာတယ် and has a very ရှမ်းပြည်ကကောင်မလေးအများစုအသားပါလို့အသားဖြူရလေတော့ fair complexion ဟုတ်ပြီနော် fair complexion ဟုတ်ပြီနော်အဲ့ဒီမှာ answer key လေးပေးထားပါတယ်ဒီမှာ answer key လေးပေးထားတယ်ပထမတစ်ခုက height hair forehead mouth pale lustrous broad face stout fair ဒီမှာ answer key ထဲမှာ number 1ကိုလေ height လို့ပေးထား tall နဲ့လည်းကြည့်လို့ရတယ်နော် tall နော်ဟုတ်ပြီအဲ့တော့နောက်တစ်ခုဆက်သွားရအောင်the following adjectives can be used to describe people's looks. Divide them into two groups, positive and negative. ဟုတ်ပြီနော်အဲ့တော့ the following adjectives အောက်မှာပေးထားတဲ့ adjectives တွေက can be used to describe people's looks လူတွေရဲ့ရုပ်သွင်းကိုဖော်ပြတဲ့အခါမှာသုံးနိုင်တယ် divide them into two groups နော် group နှစ်ခုအဖြစ်သူ့ကိုပိုင်းခြားမယ် positive and negative ဟုတ်ပြီနော်အဲ့တော့ positive ဘက်ပေါ့အကောင်းဘက်ရောက်တဲ့ adjective ရယ် negative အဆိုးမြင်တဲ့ဘက်ရောက်တဲ့ adjective ရယ်ဆိုပြီးတော့ခွဲခြားပေးရမယ်အဲ့တော့ပထမတစ်လုံး handsome เนาะ handsome ဆိုချောတယ်ပေါ့เนาะအဲ့တော့သူကပဲ attract သူက positive ဘက်ကိုရောက်လာ negative ဘက်ကိုရောက်လာ positive ဘက်ကိုရောက်တယ်เนาะ handsome ဟုတ်ပြီเนาะချောတယ် attractive ဆွဲဆောင်မှုရှိရယ်သူလည်းဘယ်ဘက်ကိုရောက်လဲ positive ဘက်ကိုရောက်တယ်ဟုတ်တယ်နော် lean ဆိုတာအစီမရှိပြီးတော့ကြက်လက်လာပါတာအဲ့ဆိုလည်း positive ဘက်ကိုရောက်တယ်ပေါ့နော် beautiful လှပတာသူလည်း positive ဘက်ကိုရောက်တယ် slim ပိန်သွေးလေပိန်တာပေါ့ပိန်ပပလေးဒါလည်း positive အနေနဲ့သုံးတယ်နော် slim ကို fat ဝါတာဒါ positive ဟုတ်ပြီလားမဟုတ်တော့ဘူးဒါပါ negative ဖြစ်သွားပြီဟုတ်နော်ဝါတယ်လို့ပြောတယ် ugly ရုပ်ဆိုးတယ်သူလည်း negative ဟုတ်ပြီနော် good looking ကြည့်ကောင်းတယ်ဒါဆိုရင် positive thin ပိန်တယ်ဟုတ်တယ်နော် thin ပိန်တယ်တော့ဒီကတော့တချို့တွေ positive အဖြစ်လဲယူကြတယ် negative အဖြစ်လဲယူကြတယ်ပေါ့နော်အဲ့တော့ striking ကိုပြောရဆိုလို့ရှိရင်တားကိုပေါ်လွင်နေတာကွာတားလာတယ်ပြောချင်တာတော့ဒါလည်း positive အနေနဲ့သုံးမယ် skinny
အရိုးပေါ်ရည်တင်လို့ပြောတာနော်ဒါကပိန်တယ်လို့ပြောတော့ဒါ negative slight ဒါလည်းသေးသေးသွယ်လေးလို့ပြောတာဒါအသေးလို့ပြောတဲ့အတွက်ကြောင့်မို့ဒါကလည်း negative ဘက်ကိုရောက်လိုက်မယ် small သေးတယ်သေးရဆိုတာလည်းဗာလဲ negative pretty လှတယ်လှတာတော့ positive stout ဆိုရင်ဝတယ်ဝရဲဆိုလို့ရှင်ဒါက negative ဟုတ်တယ်နော် plump ဆိုတာじゃခန္ဓာကိုယ်ပုပ်ပုနကလေးကိုပြောတာခန္ဓာကိုယ်ပုပ်ပုနကလေးကိုပြောတာဖြစ်တဲ့အတွက်ကြောင့်မလို့အဲဒါကြောင့်မလို့ဒါဘာဖြစ်မလဲဆိုလို့ရှိရင် positive ဖြစ်မယ်နောက်တစ်ခုကကြတော့ plain ကကြာရှင်းရှင်းလင်းကြီးလို့ပြောချင်တာဒါဆိုလို့ရှိရင်ဒီဟာ positive sense မဟုတ်တော့ဘူး negative sense ဖြစ်သွားမယ်ဟုတ်ပါတော့ cylinder ကလည်းဘာလုပ်လဲဆိုရင်သေးသွယ်တာသေးသွယ်တော့ကြာဒါကဘာလဲဆိုလို့ရှိရင် cylinder negative ကိုပြောချင်တာ stylish တိုင်ကြတယ်ပေါ့ဒါဆိုရင် positive sense ကိုပြောတယ် lovely ချစ်စရာကောင်းတယ်ဒါလည်း positive sense ပေါ့နော်အဲ့တော့ဒီမှာ answer key လေးပေးထားပါတယ် handsome beautiful striking plump stylish ဒါ positive ugly small skinny plain fat ဒါက negative lean attractive slim good looking pretty lovely ဒါက positive thin slight stout slender ဒါက negative ဟုတ်ပြီနောက်တစ်ခုဆက်ကြည့်အောင်နော်အဲ့တော့ complete the following sentences with appropriate positive or negative adjectives given in exercise C complete the following sentences အောက်ပါ sentences တွေကို complete လုပ်ပေးရမယ် with appropriate သင့်လျော်တဲ့ positive or negative adjectives given in exercise C exercise C မှာပေးထားတဲ့ positive adjective ဒါမှမဟုတ် negative adjective တွေနဲ့ဖြည့်ပေးရမယ်ပေါ့နော်အဲ့တော့ကြည့်ရအောင် The actor is so blank that he is very popular with girls ဒီရုပ်ရှင်မင်းသားက so blank color ဖြစ်တဲ့ that he is very popular အဲဒါကြောင့်မို့သူကကြော်ကြားတယ် with girls မိန်းကလေးတွေကြားမှာသူကရေပန်းစားတယ်ကြော်ကြားတယ်ဟုတ်ပြီနော်အဲ့တော့ယောက်ျားလေးနဲ့ပတ်သက်တဲ့ဟုတ်ပြီနော် adjective ကိုရှာရမယ်ပေါ့နော်တော့အဲ့တော့ရေပန်းစားရဲဆိုတော့ positive ဖြစ်မလား negative ဖြစ်မလားပေါ့နော် sense ကအဲ့ဒါလေးကိုစဉ်းစားရမယ်အဲ့တော့ယောက်ျားလေးနဲ့ပတ်သက်တဲ့ adjective ဖြစ်တဲ့အတွက်ကြောင့်မလို့သူက positive ဘက်ရောက်တဲ့ adjective တွေကရှာရမယ်ပေါ့ handsome ချောလို့ဟုတ်နော် handsome အဲ့တော့ the actor is so handsome that he is very popular with girls နော်နောက်တစ်ခုက number 2က a person who eats too much sweet will get blank အဲ့တော့ a person လူတစ်ယောက် that who eats too much sweet အချိုအရမ်းစားလုံးတဲ့လူတစ်ယောက်ကဘာလုပ်နိုင်လဲဝနိုင်တာ negative ဘက်ကိုရောက်တယ် will get fat နော် a person who eats too much sweet will get fat ဟုတ်ပြီနော် nowadays တဲ့ယနေ့ခေတ်မှာတဲ့ girls like to be blank so they are always on diet မိန်းကလေးအများစုကကောလက်လုပ်ချင်ကြတယ်အဲဒါကြောင့်သူ diet အစာရှုအစာစားတဲ့ပုံစံပြောင်းကြတယ်ပေါ့အဲ့တော့ဒါပါလဲဆိုလို့ရှိရင်ဘာဖြစ်ရှင်လို့လဲ diet လုပ်တယ်ဒီမှာအမျိုးဒီခေတ်မှာပိန်ကျင်ကြတာเนาะအဲ့အတွက် slim เนาะ nowadays girls like to be slim so they are always on diet although the girl is blank she has a kind heart although တော်လဲ the girl ကောင်မလေးက is blank ကောလက်ဖြစ်တော်လဲတဲ့ she has a kind heart เนาะအဲ့တော့နှွေးထွေးကျင်ညာတဲ့နှလုံးသားရှိရတော့ although လို့ပြောတဲ့အတွက်ကြောင့်မလို့သူကစန့်ကျင်ဘက်ကိုပြောမှာစန့်ကျင်ဘက်တဘောကိုပြောမှာအဲ့တော့နှွေးထွေးကျင်ညာတဲ့ဒီကောင်မလေးကကောလက်ဖြစ်တော်လဲအဲ့တော့နှွေးထွေးကျင်ညာတဲ့နှလုံးသားရှိရဆိုတော့ကြတော့အကောင်းနဲ့အဆူနဲ့ပေါ့နော်အဲ့တော့ရုပ်ဆိုးတာပေါ့ဟာလား although the girl is ugly she has a kind heart ဟုတ်ပြီနော် although ဖြစ်တဲ့အတွက်ကြောင့်မလို့เนาะအဲ့တော့ negative sense ကိုသွားမယ် you look blank in that beautiful dress ဟုတ်ပြီနော်ဒီဝတ်ဆောင်မလားလေးနဲ့မင်းတအားကိုကြည့်ကောင်းနေတယ်လို့ပြောရမလားအဲ့တော့ you look တအားကိုထင်ရှားနေရပေါ့ striking you look striking in that beautiful dress ဟုတ်နောက်တော့ you look pretty in that beautiful dress you look beautiful in that beautiful dress ဖြေလို့ရတယ်နော်ဟုတ်ပြီဒီမှာ answer key လေးပေးထားပါတယ် handsome fat slim ugly striking ရတယ် beautiful ရတယ် pretty ရတယ်
ဟုတ်ပြီနော်အဲ့တော့ grammar ပေါ့နော် grammar လေးပါရအောင်အဲ့တော့ too to ကနေပြီးတော့ not enough to ကိုပြောင်းမှာဟုတ်ပြီเนาะအဲ့တော့ study the following examples တဲ့ example အရင်လေးလေ့လာရအောင်เนาะအဲ့တော့ too to ကနေပြီးတော့ not enough to ကိုပြောင်းမှာအဲ့တော့ကြည့်ရအောင် the girl thinks she is too fat to become model to become a model ဖြစ်ရမှာเนาะ a model အဲ့တော့ the girl thinks တဲ့ကောင်မလေးကထင်တယ် she is too fat အရင်ဝါလွန်နေရ to become a model model တယောက်ဖြစ်ဖို့အတွက်သူအရန်ဝါလွန်းနေရလို့ထင်တယ်အဲ့တော့ due to ကနေပြီးတော့ not enough to ကိုပြောင်းရှင်းနေဆိုလို့ရှိရင် do နေရာကို not ထည့်မယ် do နေရာကိုဗာထည့်မလဲ not ထည့်မယ် do နေရာကို not ထည့်ပါ adjective ကိုစန့်ကျင်ဘက်ပြောင်းနောက်က enough ပေါင်းကျန်တာကူရမယ်ဟုတ်ပြီနော် do နေရာကိုဗာထည့်မှာလဲ not ထည့်မယ် adjective ကိုစန့်ကျင်ဘက်ပြောင်းမယ်ဘာလို့စန့်ကျင်ဘက်ပြောင်းမှာလဲဆို not ထည့်လိုက်လို့လေဟုတ်တယ်နော်ငကူရေးရဲ့ sense မပြအောင်လို့ adjective ကိုစန့်ကျင်ဘက်ပြောင်းမယ်ဟုတ်ပြီနော်နောက်က enough ပေါင်းလိုက်မယ်ကျန်တာကူးမယ်အဲ့တော့ the girl thinks she is too fat to become a model အဲ့တော့ the girl thinks က the girl thinks ပဲ she is ကလည်း she is ပဲ to နေရာမှာ not ထည့်လိုက်တယ်အဲ့တော့ not ဖြစ်သွားတယ်အဲ့တော့ fat နော်အဲ့ adjective ကိုစန့်ကျင်ဘက်ပြောင်း fat ရဲ့စန့်ကျင်ဘက်ကပါလေ thin အဲ့တော့ she is not thin နောက် enough ပေါင်းလိုက်မယ်ဆိုတော့ not thin enough 2ကနေစကူမယ် to become a model အဲ့တော့အဖြေက the girl thinks she is not thin enough to become a model ရရနော်ဟုတ်ပြီနောက်တစ်ခု the boy is not short enough to sit comfortably in this small car ဟုတ်ပြီနော်အဲ့တော့じゃဒီခါကျတော့ not enough to ကနေပြီးတော့ဘာကိုပြန်ပြောင်းမှာလဲ to ကိုပြန်ပြောင်းမှာ to ကိုပြန်ပြောင်းမှာပေါ့ဟုတ်ပြီနော်အဲ့တော့じゃဒီဟာဆိုရင်စန့်ကျင်ဘက်လောက်လိုက်ရုံပဲဟုတ်ပြီနော်အဲ့တော့ not ကိုဘာလုပ်လိုက်လဲဖြုတ်လိုက်အဲ့နေရာမှာပြန်ထည့်လဲ to ပြန်ထည့်အဲ့တော့ not short ဆိုတာဘာကိုပြောချင်တာလဲ tall ဟုတ်တယ်နော် not short အရက်မပူတာဆိုတော့အရက်ရှိတာပေါ့ tall ဟုတ်ပြီနော်အဲ့တော့ enough ကိုဘာလုပ်လိုက်လဲဖြုတ်လိုက်မယ်ပြီးရင်ကျန်တာပြန်ကူးလိုက်မယ်အဲ့တော့ဒါလေးရှင်းပြမယ်နော် the boy is not short enough တဲ့ကောင်လေးကတိတ်ပြီးတော့အရက်မပူဘူး to sit comfortably in this small car ဒီကားတစ်စီးလေးထဲမှာသူ့ခန္ဓာကိုယ်ဆန့်ဖို့ပေါ့သူကကောင်လေးကအရက်မပူဘူးအဲ့တော့အရက်ကရှင်းနေရလို့ပြောချင်တာဟုတ်လားเนาะအဲ့တော့ the boy is not နေ not နေရာမှာတူးထည့်လိုက်တယ် not short ဆိုတော့ဗာလဲ too tall ဟုတ်ပြီเนาะအဲ့တော့ not short enough ကဗာလဲဆိုရင် too tall အဲ့တော့ the boy is too tall to sit comfortably in this small car ဟုတ်ပြီနော်အဲ့တော့ဆက်ကြည့်လိုက်မယ် finish each sentence in such a way that it means exactly the same as the sentence that is given အဲ့တော့ finish each sentence တဲ့စာကြောင်းတစ်စောင်းစီကိုပြီးအောင်လုပ်ရမယ် in such a way နီလန်ဒီနီနဲ့ပေါ့ that it means exactly the same အပေါ်ကပြောထားတဲ့စာကြောင်းနဲ့အတူတူပဲ as the sentence that is given ပေးထားတဲ့စာကြောင်းနဲ့အဓိပ္ပာယ်တူအောင်လို့ sense မပြောင်းမနဲ့လုပ်ရမှာဟုတ်ပြီနော်အဲ့တော့ဒီမှာဆိုရင် her finger is too big to wear this ring ဟုတ်ပြီနော်အဲ့တော့ကြတော့ဒီမှာဆိုလို့ရှိရင်အဲ့တော့ not too to ကနေ not enough to ကိုပြောင်းအောင်မှာအဲ့တော့ to နေရာဘာထည့်မလဲ not ထည့်လိုက်မယ်အဲ့တော့ her finger is not ဟုတ်တယ်နော် her finger is not အဲ့တော့ to နေရာကို not ထည့်မယ် adjective ကိုစန့်ကျင်ပြောင်း big ရဲ့စန့်ကျင်ဘက်က small နော်အဲ့တော့ her finger is not small ပြီးဆို enough ပေါင်းလိုက်မယ်အဲ့တော့ enough to wear this ring အဲ့တော့အဖြေက her finger is not small enough to wear this ring ရနော်အဲ့တော့နောက်တစ်ခု he is too young to drive a car သူကကားမောင်းဖို့အတွက်အရန်ငယ်လွန်းသေးတယ်အဲ့တော့ to နေရာကို not ထည့်လိုက်တယ်အဲ့တော့ young ရဲ့စန့်ကျင်ဘက်ကပါလဲ old ဟုတ်ပြီနော် old အဲ့တော့ he is not old enough to drive a car too young နေရာမှာ not old enough not old enough เนาะ he is not old enough to drive a car ဟုတ်ပြီနော်နောက်ခု number 3 your hair is too short to be tied
သပင်ချီဖို့အတွက်သပင်စီးဖို့အတွက်သပင်ကတူသေးတယ်သပင်စီးဖို့အတွက်တူသေးတယ်လို့ပြောချင်တာအဲ့တော့ do နေရာကို not ထည့်ပါ adjective ကိုဆန့်ကျင်ပေါင်းနောက်ကအဆန့်ကျင်ပြောင်းနောက်ကအနက်ပေါင်းဟုတ်ပြီနော်အဲ့တော့ do နေရာမှာ not ထည့်လိုက်တယ်အဲ့တော့ short ဆိုလို့ရှိရင် short ရဲ့ဆန့်ကျင်ဘက်ကသပင်ဆိုတော့ကြတော့ long ဟုတ်ပြီနော်သပင်ဆိုတော့ကြပါလေ long အဲ့တော့ your hair is not long enough to be tied အဲ့တော့ your hair is not long enough to be tied เนาะ long long ဟုတ်ပြီเนาะနောက်တစ်ခု the sum is too difficult for us to solve အဲ့တော့ the sum is not 2နေရာကို not ထည့်မယ် adjective ကိုစတင်ဘက်ပြောင်းတော့ကြတော့ဘာဖြစ်သွားမလဲဆိုတော့ကြတော့ difficult ရဲ့စတင်ဘက်က easy ဟုတ်တယ်เนาะ easy အဲ့တော့ the sum is not easy enough ဟုတ်ပြီเนาะအဲ့တော့ဒီမှာကြတော့ for ပါတယ်အဲ့တော့ do for do ပါတော့ enough for x to solve ပြန်ပြောမယ်နော် the sum is not easy enough for us to solve ရရနော်အဲ့တော့ဆက်သွားလိုက်မယ် he was not clever enough to understand what they meant he was not clever enough သူကသိမတော်ဘူး to understand what they meant သူတို့ဒါပြောချင်တယ်ဆိုတာနားလည်ဖို့သူအဲ့လောက်ဉာဏ်မမီဘူးလို့ပြောချင်တာနော် he was too blank အဲ့တော့ကြတော့ clever not clever ရဲ့စံချိန်ဘက်ကပါလေ stupid ဟုတ်ပြီနော် clever ရဲ့စံချိန်ဘက်က stupid အဲ့တော့ he was too stupid enough ကိုဖြုတ် not enough ကိုဖြုတ်သူကနေစကူ to understand what they meant ဟုတ်ပြီနော်အဲ့တော့ he was too stupid to understand what they meant ရနော်နောက်တစ်ခု the book is not interesting enough for me to continue reading it အဲ့တော့ the book စာအုပ်က is not interesting enough သိပြီစိတ်ဝင်စားဖို့မကောင်းဘူး for me ငါအတွက် to continue reading it ဆက်ဖတ်ရလောက်အောင်စိတ်ဝင်စားဖို့မကောင်းဘူးဟုတ်ပြီเนาะအဲ့တော့ not interesting enough not ကိုဖြုတ်လိုက်မယ် not နေရာသူပြန်ထည့်အဲ့တော့ adjective ကိုစံချိန်ဘက်ပြန်ပြောင်း not interesting ဆိုစိတ်ဝင်စားကြမကောင်းဆိုတော့ပြင်းစရာကောင်းတယ် boring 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 เนาะ boring အဲ့တော့ the book is too boring ဟုတ်ပြီเนาะ enough ကိုလည်းဖြုတ်မယ် not enough ကိုဖြုတ်မယ်ဆိုတော့ for me to continue reading ဟုတ်ပြီเนาะ the book is too boring for me to continue reading ဟုတ်ပြီเนาะအဲ့တော့ဆက်သွားမယ် the doctor said you are not strong enough to walk yet the doctor said you're not strong enough to walk yet ဆရာဝန်ကပြောတယ် you are not strong enough မင်းမတန်ဆွမ်းသေးဘူး enough to walk yet လမ်းလျှောက်နိုင်မှုအတွက်ခုထိလမ်းမလျှောက်နိုင်သေးဘူးလမ်းလျှောက်အောင်အားမရှိသေးဘူးเนาะအဲ့တော့ကြတော့ the doctor said you are not enough ကိုကြောက်အောင်လား not ကိုဖြုတ်ပါထဲမှာလဲ2ထဲမှာ strong ဆိုတော့တန်ပါတယ်အဲ့တော့သူ့ရဲ့စံချိန်ဘက်က strong ရဲ့စံချိန်ဘက်က not strong ဆိုတော့ပါလဲ weak ပေါ့ဟုတ်တယ်နော်အဲ့တော့ you are too weak to walk ဟုတ်ပြီနော် you are too weak to walk အဲ့လိုမျိုးဖြစ်မယ်နော်အဲ့တော့ the doctor said you are too weak to weak to walk ဟုတ်ပြီနော်ရက်လေးပါဖြုတ်လိုက်မယ်နော် the child is not tall enough to reach the border on the shelf အဲ့တော့ the child ကလေးက is not tall enough အရက်သိမ့်မရှိသေးဘူး to reach the bottle on the shelf စင်ပေါ်မှာစင်ပေါ်မှာပပလင်းကိုလမ်းတင်လိုက်ရလောက်ရတဲ့အထိအရက်မရှိသေးဘူးအဲ့တော့ not ကိုပြောရင် to ထည့်လိုက်မယ်တော့ the child is too ဟုတ်ပြီနော်အဲ့တော့ tall ဆိုတော့ကြတော့အရက်ပူ not tall ဆိုတော့အရက်ပူတယ်လို့ပြောချင်တာအဲ့တော့ short the child is too short enough ကိုဖြုတ်လိုက်မယ် to reach the bottle on the shelf the child is too short to reach the bottle on the shelf ဟုတ်ပြီနော်အဲ့တော့ဆက်ကြည့်မယ် her finger is not small enough to wear this ring or the answer key လေးနော် answer key လေး her finger is not small enough to wear this ring he is not old enough to drive a car your hair is not long enough to be tied the sum is not easy enough for us to solve
ဟုတ်ပြီဒီမှာ unwise လည်းရတယ် stupid လည်းရတယ်နော် he was too unwise to understand what they meant stupid လည်းရတယ်နော်အဲ့တော့ the book is too boring for me to continue reading it နောက်တစ်ခု the doctor said you are too weak to walk yet ကိုထည့်လည်းရတယ်ဖြုတ်လည်းရတယ် the child is too short to reach the bottle on that shelf ဒါ answer ကြီးလေးပေါ့နော်ဒါဆက်သွားမယ်နောက်တစ်ခုက so that ကနေပြီးတော့ to ကိုပြောင်းတာလေးအဲ့တော့ study the following examples အောက်ပါ examples လေးကိုလေ့လာကြည့်မယ်အဲ့တော့ so that ကနေပြီးတော့ to ကိုပြောင်းပါဟုတ်ပြီနော်အဲ့တော့ girls are so unhappy about their beauty handicaps that they are unable to judge their total appearance အဲ့တော့ so နေရာမှာ do ထည့်မယ်အဲ့တော့ girls ကောင်မလေးတွေက are so unhappy about their beauty handicaps သူတို့ရဲ့အလိုက်တရားနဲ့ပတ်သက်ပြီးတော့ချွင်းချက်တွေနဲ့ပတ်သက်ပြီးတော့စိတ်ဘယ်လိုပြောမလဲဆိုမပြောမရှင်ဖြစ်ကြတယ် that they are unable to judge ဟိုဘယ်လိုပြောမလဲဆိုတော့မဆုံးမဖြတ်နိုင်ဘူး they are total appearance သူတို့ရဲ့ရုပ်သွင်ကိုပေါ့နော်မဆုံးမဖြတ်နိုင်ဖြစ်ကြတယ်အဲအကြောင်းမလို့ဘာလဲဆိုလို့ရှိရင် so နေရာမှာ do ထည့်လိုက်မယ်တော့ girls are too unhappy ဟုတ်ပြီနော်ဒီမှာဆိုလို့ရှိရင် so that ကြားထဲမှာ adjective ရှိတယ်သူ့ရဲ့ပုံစံက so adjective that အဲ့ပုံစံလေးဟုတ်ပြီနော်ဒီနားလေးမှာရေးပြပေးမယ်သူ့ရဲ့ပုံစံက so so adjective that ဒီပုံစံလေးဟုတ်ပြီနော်အဲ့ရနေပြီးတော့ဘာကိုပြောင်းရမှာလဲဆိုလို့ရှိရင်အဲ့ so adjective ကနေပြီးတော့ကြတော့ to adjective to verb 1ဟုတ်ပြီနော်အဲ့ဒါကဘာလဲဆိုလို့ရှိရင် subject တူတဲ့အခါမှာပေါ့နော် subject တူတဲ့မတူတဲ့အခါမှာဆိုလို့ရှိရင် to adjective for object to verb 1ဟုတ်ပြီနော်အဲ့လိုလေးသွားရတယ်ဟုတ်ပြီနော်ဒါကသူ့ရဲ့ format လေး so adjective that ကနေပြီးတော့ to adjective to verb 1ကိုပြောင်းလို့ရတယ်အဲ့မှာ to adjective for object to verb 1ကိုပြောင်းလို့ရတယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင် girls are so unhappy about their beauty handicaps that they are unable to judge their total appearance အဲ့တော့ so နဲ့ that ကြားထဲမှာရှိတာ adjective လေးယူစားလိုက်မယ်အဲ့တော့ girls are too unhappy about their beauty handicap ပြီးဆိုလို့ရှိရင် that they are unable to ဆိုတဲ့ဟာလေးကို that they are unable ကိုဘာလုပ်လိုက်မလဲဆိုရင်ထုတ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာ girls နဲ့ဒီနဲ့က subject အတူတူပဲအဲ့ဒါ they are unable ကိုဘာလုပ်လိုက်မလဲဆိုရင်ထုတ်လိုက်မယ်အဲ့တော့ that they are unable ကိုထုတ်လိုက်မယ်ဟုတ်ပြီနော် that ကစပြီးတော့ that ကစပြီးတော့သူရဲ့အရှိတူထုတ်မယ်ဘာလဲဆိုတော့ subject တူလို့ girls ရဲ့သူရဲ့ကနော်အဲ့ဒါကြောင့်မလို့ to judge their total appearance ဟုတ်ပြီနော် girls are too unhappy about their beauty handicaps to judge their total appearance ဟုတ်ပြီနော်အဲ့ပုံစံလေးဖြစ်သွားမယ်နောက်တစ်ခုကကျတော့ဒီခါကျတော့ to တူကနေပြီးတော့ဒါ vice versa ပဲဒီအပြန်အလှန်နဲ့ to တူကနေပြီးတော့ so adjective ကိုပြောင်းတဲ့ပုံစံလေးပြောပြပါနော်အဲ့တော့ကျတော့ your skin is too delicate to be exposed to the sun directly your skin ရဲ့အသားရည်က is too delicate အားကိုနည်းညံ့လုံးနေရဲ့ to be exposed to the sun directly နေရောင်နဲ့ဓာတ်ရိုက်ထိတွေ့ဖို့ပေါ့နော်အဲ့တော့အသားရည်ကတအားကိုမှုရအဲ့တော့ကြတော့ so 2နေရာမှာဗာထည့်မလဲ so ပြန်ထည့်မယ်အဲ့တော့ your skin is so delicate so adjective that မလား that အဲ့တော့ကြ be exposed เนาะအဲ့တော့ be exposed ဆိုတော့ကြတော့ဒီမှာဆိုလို့ရှိရင်အဲ့တော့ပေါ့လေသူကဒီ skin လေးရပေါ့နော် skin ဆိုတော့ your skin အစားပါသုံးလိုက်မယ်ဆိုလို့ရှိရင် pronoun လေးသုံးလိုက်မယ် it ဟုတ်တယ်နော် it cannot be exposed to the sun directly ဘာလို့ cannot သုံးတာလဲဆိုရင် verb 1ဖြစ်လို့ရှိမှာ verb 1 your skin is your skin is ဒီမှာ is is က ဘာလဲဆိုလို့ရှိရင် verb to be ရဲ့ verb 1ဆိုပါလေဟုတ်ပြီနော် verb to be verb 1ဟုတ်ပြီနော်အဲ့တော့ verb to be ရဲ့ verb 1ဖြစ်လို့အဲ့ဒါကြောင့်မလို့တို့ကအဲ့မှာအနောက်က cannot သုံးနေပေါ့နော် verb 1ဆိုရင် cannot သုံးလိုက်တယ်เนาะအဲ့တော့ your skin is so delicate that it cannot be exposed to the sun directly okay အဲ့ဆိုရင် let's go to exercise သွားလို့ရတယ်เนาะ
Finish each sentence in such a way. Oh, sorry. In such a way that it means exactly the same as the sentence that is given. ဒါဆိုလဲခုနကအရင်ရှေ့တစ်ခုကဖတ်တဲ့အတိုင်းမတူပဲเนาะ။ဘာလဲဆိုလို့ရှိရင်သူပြောတဲ့အတိုင်း sense မပြောင်းဘဲနဲ့စာကြောင်းကိုရေးပေးရမှာတော့ he is too aggressive for people to like him ဟုတ်ပြီနော်။အဲ့တော့ he is too aggressive ဒါဆိုရင် too aggressive for people to like him ဆိုတော့ too for to ဟုတ်တယ်နော်။အဲ့တော့ကြတော့ he is too နေရာဘာထည့်လိုက်မလဲဆိုရင် so ထည့်လိုက်မယ်။အဲ့တော့ he is so aggressive ပြီးရင်ဘာနဲ့ဆက်လိုက်မလဲဆိုရင် that နဲ့ဆက်လိုက်မယ်အဲ့တော့ for ကိုဘာလုပ်ရမှာလဲဆိုရင်ဖြုတ်ရမယ် for people ဆိုတော့ people ပေါ့အဲ့တော့ for နေရာမှာ that ထည့်လိုက်မှာเนาะအဲ့တော့ he is so aggressive that people ဟုတ်ပြီเนาะအဲ့တော့ to ကိုဖြုတ်လိုက်မယ်အဲ့တော့အရှိရ verb ကိုကြည့်လိုက်မယ် is က verb 1ဆိုတော့ verb 1ဆိုတော့ cannot verb 1လေဟုတ်ပြီเนาะအဲ့တော့ဘာသုံးမလဲဆိုလို့ရှိရင် people cannot like him he is so aggressive that people cannot like him ဟုတ်ပြီเนาะအဲ့တစ်ခု she drove the car too fast to avoid the collision ဟုတ်ပြီเนาะshe drove the car ဟုတ်ပြီเนาะ too fast ဆိုတော့ too နေရာမှာထည့်လိုက်မလဲဆိုတော့ so ထည့်လိုက်မယ် so fast that so fast that ဟုတ်ပြီเนาะအဲ့တော့ကြတော့သူကကားအမြန်မောင်းလုံးလိုက်တဲ့အတွက်ကြောင့်မလို့သူကားတိုက်မှုမရှောင်လိုက်နိုင်ဘူးဟုတ်ပြီเนาะအဲ့တော့ကြတော့ she drove the car so fast အဲ့တော့သူညဘာထည့်လိုက်မလဲ that ထည့်လိုက်မယ်အဲ့တော့ do ဆိုရင်ဘာတူလို့လဲ subject တူတော့ကြောင့်ဟုတ်ပြီเนาะ she က subject ကိုပြန်သုံးမယ်အဲ့တော့ she ဟုတ်ပြီเนาะ drove ကိုတွေ့လား drove က verb 1လား verb 2လား verb 2ဆိုတော့ကြတော့ could not သုံးရမယ် could not အဲ့တော့ she drove the car so fast that she could not avoid the collision ဟုတ်ပြီနော် she drove the car so fast that ဟုတ်ပြီနော်အရှိက2နေရာမှာတက်ထည့်လိုက်တယ်အရှိက subject ကိုပြန်ခေါ်တယ် to subject တူတော့ကြောင့်အရှိက subject ကိုပြန် refer လုပ်ရတယ်အဲ့တော့ she ဟုတ်ပြီနော် drove က verb 2ဖြစ်တဲ့အတွက်ကြောင့်မလို့ could not verb 1အဲ့တော့ could not avoid the collision ရရနော်နောက်တစ်ခု we sometimes work too hard to enjoy life အဲ့တော့ကြတော့ we ကျွန်တော်တို့က sometimes work too hard ဒါအလုပ်ကြိုးစားတယ် to enjoy life ဟိုမလို့ကိုယ့်ဘဝကိုပျော်ပျော်ရွှင်ရွှင်နေဖို့တော့မေ့သွားပြီးတော့ဟလာနော်အဲ့တော့အလုပ်တွေဒါကြိုးစားရတယ်အလုပ်ချိန်လေးနဲ့ပဲအကုန်အချိန်ကုန်ရတယ်ပေါ့တော့ we sometimes work ဟုတ်ပြီနော်အဲ့တော့ to နေရာမှာဗာထဲမှာလဲ so ထည့်မယ် so hard that ဟုတ်ပြီနော် so hard that အဲ့တော့ work အဲ့တော့ we to ဆိုရင် subject တူတယ်လို့ပြောတယ်အဲ့ဒါကြောင့်ရှိရ subject ကိုပြန်ဖော်ပေးရမယ် we ဟုတ်ပြီနော်အဲ့ to နေရာမှာထည့်ဖို့ cannot ထည့်ရမလား could not ထည့်ရမလားစဉ်းစားမယ် work က verb 1ဆိုတော့ကြတော့ cannot enjoy life we sometimes work so hard that we cannot enjoy life အဲ့လိုလေးဖြစ်သွားမယ်ဟုတ်ပြီနော်နောက်တစ်ခု the shirt is too big to fit you အဲ့တော့ the shirt is ဟုတ်ပြီနော်တူးနေရာပါထည့်လိုက်မလဲ so ထည့်လိုက်မယ်အဲ့တော့ so big that so adjective that လေအဲ့တော့ the shirt is so big that ဒီမှာဆိုတူနဲ့ရေးထားတာတူ subject တူတော့ကြောင့်အရှိရ subject ကိုပြန်ဖော်ရေးရမယ်အဲ့တော့တူနေရာမှာ subject ကိုပြန်ဖော်ရေးမယ်အဲ့တော့ the shirt ဆိုတော့ကြာအရှိအိမ်ကြီးတစ်ထည်သူ့ကို pronoun သုံးလို့ရတယ်ဟုတ်ပြီနော်အဲ့တော့ it ဟုတ်ပြီနော်သူ့ refer လုပ်မဲ့ pronoun သုံးလို့ရတယ် it အဲ့တော့ the shirt is so big that it ဟုတ်ပြီ is is ကဘာလဲဆိုလို့ရှိရင် verb 1ဆိုတော့ကြာတော့ cannot ပေါ့ it cannot fit you it cannot fit you the shirt is so big that it cannot fit you ရလားနောက်တစ်ခု number 5 the actress wore so much makeup that she did not look like a pleasant woman ဒီရုပ်ရှင်မင်းသမီးက wore so much makeup အများကြီးပြင်တယ်အဲ့ဒါကြောင့် that she did not look like a pleasant woman ဟုတ်ပြီနော်အဲ့တော့ဘယ်လိုပြောမလဲ pleasant woman ဆိုတော့ဒီမှာသူ့ရဲ့ look က natural ဖြစ်မနေဘူးဟုတ်ပြီနော်အဲ့လိုမျိုးအဲ့တော့ကြတော့ the actress wore အဲ့တော့ so ဒါကကြ so that ကနေပြီးဘာကိုပြောင်းမှာလဲဆိုလို့ရှိရင် to ကိုပြောင်းမှာတော့ the actress wore too much makeup ဟုတ်ပြီနော်
too much make it အဲ့တော့ဒီ attress ရရှိရက subject မတူဘူးလားတူတယ် subject တူရဆိုပါ do ဟုတ်ပြီနော် subject တူရဆိုရင် do အဲ့တော့ the attress wore too much makeup အဲ့တော့ that ကနေပြီးတော့ not အထိချုပ်လို့ရတယ်အဲ့တော့ to look like a pleasant woman the actress wore too much makeup to look like a pleasant woman ဟုတ်ပြီနော်ဆက်သွားမယ် she has changed so much that I can hardly recognize her အဲ့တော့ she has changed so much that I can hardly recognize her သူကတအားကိုပြောင်းလဲသွားတယ်အဲဒါကြောင့်သူ့ကိုမှတ်တော့မမှတ်မိဘူးမှတ်မိဖို့တော်တော်ခဲရင်လိုက်တယ်ပေါ့တော့အဲ့တော့ she has changed အဲ့တော့ဒီမှာ she ရဲ့ I ရဲ့ဆိုတော့ကြတော့ subject တူလား she has changed so much that I can hardly recognize her ပထမစာကြောင်းက she ဒုတိယစာကြောင်းက I အဲ့တော့ subject တူလားမတူဘူးဆိုတော့ကိုရီးယားကဘာပြောင်းအောင်မလဲဆို do for to ဘာပြောင်းအောင်မလဲ do for to အဲ့တော့ she has changed so much ဟုတ်ပြီနော် so much so that ကိုဖြုတ်လိုက်လေအဲ so much that ဆိုတော့ so that ကိုဖြုတ်လိုက်တော့ကျတော့ she has changed too much ဟုတ်ပြီနော်အဲ့တော့ do for do ဆိုတော့ကြတော့ for ရဲ့နောက်မှာ object လိုက်တယ် for I မဖြစ်တော့ဘူး for me I ရဲ့ object form က me ဖြစ်တဲ့အတွက်ကြောင့်မလို့ for me ဟုတ်ပြီနော်ပြီးပြီဆိုလို့ရှိရင် can ကိုဘာလုပ်လိုက်မလဲချုပ်လိုက်မယ် to hardly recognize her ဟုတ်ပြီနော်အဲ့တော့ she has changed too much for me to hardly recognize her ဟုတ်ပြီနော်နောက်တစ်ခု the print is so small that my grandmother cannot read it အဲ့တော့ the print is ဆိုနေရာဘာထည့်လိုက်မလဲ2ထည့်လိုက်မယ်အဲ့တော့ print ကအဲ့ print ထုတ်ထားတဲ့စာကိုပြောတာပေါ့နော်အဲ့ print လေးက my grandma နဲ့ subject မတူဘူး subject မတူတော့じゃ do for do ကိုတွားရမယ်အဲ့တော့ the print is too small ဟုတ်ပြီနော် so that ကိုဖြုတ်လိုက်မယ် for my grandmother cannot ကိုဖြုတ်လိုက်မယ် to read the print is too small for my grandmother to read ရရနော်နောက်တစ်ခု number 8 8ကိုသွားလိုက်မယ် The wall was so high that the children could not climb over it အဲ့တော့ the wall was so high that the children could not climb over it အဲ့တော့ so high that ဟုတ်ပြီနော်အဲ့တော့ so that ပေါ့အဲ့ဒါနေပြီးတော့ဗာပြောင်းအောင်မှာ to do ကိုပြောင်းအောင်မှာ the wall ရဲ့ the children ရဲ့ subject တူလားမတူဘူး the wall ကနန်းရန် the children ကကလေးတွေမတူတဲ့အတွက်ကြောင့်မလို့ do for do တေချာသွားပြီဟုတ်ပြီနော်အဲ့တော့ the wall was so that ကိုဖြုတ် do high ထဲဟုတ်ပြီနော်အဲ့တော့ the wall was too high subject မတူတော့ do for do အဲ့တော့ for the children could not ဖြုတ်အဲ့တော့ to climb over the wall was too high for the children to climb over ဟုတ်ပြီနော်ဒါကအဖြေလေး answer key လေးနော် answer key လေးဆိုတော့he is so aggressive that people cannot like him she drove the car so fast that she could not avoid the collision we sometimes walk so hard that we cannot enjoy life the shirt is so big that it cannot fit you the actress wore too much makeup to look like a pleasant woman she has changed too much to recognize her hardly ရောထည့်ရမှာနော် to hardly recognize her the print is too small for my grandmother to read it it ကိုဖြုတ်လို့ရတယ်နော်နောက်ဆုံးက it လေးကို cancel လုပ်လို့ရတယ်နော် the wall was too high for the children to climb over နောက်တစ်ခုကဒီတစ်ခုကကြတော့ so that ကနေပြီးတော့ enough to ကိုပြောင်းတာပဲဖြစ်ပါတယ်အဲ့တော့ study the following examples တဲ့အောက်ပါ example လေးတွေကိုလေ့လာကြည့်ရအောင်အဲ့တော့ the girl is so tall that she cannot be sorry she can be a model အဲ့ဒီမှာကျတော့အရန်အရက်ရှိရတော့ကြောင့် model ဖြစ်နိုင်တယ် model ဖြစ်နိုင်တယ်အဲ့တော့ခုနကအရှိမ so that ကနေပြီးတော့ကြတော့ sorry to ကနေပြီးတော့ကြတော့ not enough to ကိုပြောင်းဒီမှာကြတော့ so that ကနေပြီး enough to ကိုပြောင်းတာအဲ့တော့ကြဒီမှာအရက်ရှည်ရဆို model ဖြစ်နိုင်တယ်မလားအဲ့တော့ဒီတိုင်းပဲထည့်ယူအောင်ပါဒါကလွယ်ရယ်နော်အဲ့တော့ the girl is ဟုတ်ပြီနော်အဲ့တော့ so tall that ကိုဘာပြောင်းမလဲဆိုလို့ရှိရင် tall enough to so tall that ကိုဘာပြောင်းမလဲ tall enough ပြောင်းမယ် subject တူရင် enough to ဟုတ်ပြီနော် subject မတူရင် enough for to ဒီမှာဒါလေးမှရေးပြမယ်ဟုတ်ပြီနော်အဲ့တော့
same subject ဆိုလို့ရှိရင်ဟုတ်ပြီနော် same subject ဆိုလို့ရှိရင် enough to ဟုတ်ပြီနော် different subjectဆိုလို့ရှိရင် sorry enough for two ဟုတ်ပြီနော် enough for two เนาะအဲ့တော့ဒီမှာက the girl is so tall that she can be a model the girl ကောင်မလေး she ကောင်မလေးသူ့ကိုပဲပြန် refer လုပ်ထားတော့ same subject လေးအဲ့တော့ enough တူပဲเนาะအဲ့တော့ the girl is so that ကိုဖြုတ်လိုက်တော့ tall enough ဟုတ်ပြီเนาะအဲ့တော့ subject တူရဲဆိုတော့ enough to လို့ပြောရတဲ့အတွက်ကြောင့်မျိုးဒီချက်တို့က verb to be ဖြစ်ဖြုတ်အောင်မှာ she can be ဆိုတာလေအဲ့ဒီဖြုတ်အောင်မှာเนาะအဲ့တော့ to be a model ပေါ့နော်အဲ့တော့ she can be ကိုဖြုတ်လိုက်မယ်အဲ့တော့ to be a sorry ဒီမှာ she can be a model ဆိုတော့じゃအမှာ helping verb တီဖြုတ်အောင်မှာ can တီဖြုတ်အောင် can လည်းဖြစ်နိုင်တယ်လို့မျိုး could လည်းဖြစ်နိုင်တယ်အဲ့ဒါသူရဲ့ tense ပေါ်မှာမူတည်ရတဲ့အတွက်ကြောင့်မလို့เนาะ verb 1ဆိုရင်တော့ can ပေါ့ verb 2ဆိုရင်တော့ could ပေါ့เนาะအဲ့တော့ကိုရီးယားပဲ helping verb တီဖြုတ်ရမယ်အဲ့တော့ that ကနေပြီးတော့ helping verb တီဖြုတ်မယ် subject တွေရဆိုလို့ရှိရင်เนาะအဲ့တော့ the girl is tall enough to be a model ဟုတ်ပြီเนาะ to be a model ဟုတ်ပြီနောက်တစ်ခု the weather is fine enough for us to go for a picnic ဒါကြတော့ပြောင်းပြန်ဆက်ခြင်းပဲ enough for to ကနေပြီးတော့ပါအောင်ပြောင်းတာလဲဆိုရင် so that ကိုပြောင်းတာအဲဒီမှာဆိုရင် enough for to တွေ့လား subject မတူလို့အဲ့တော့ the weather is fine enough for us to go for a picnic အဲ့တော့ဒီမှာဆိုလို့ရှိရင် subject မတူလို့ enough for to ဖြစ်နေတာเนาะအဲ့တော့ the weather is so fine that ဟုတ်ပြီပြီးဆိုလို့ရှိရင် enough for ကိုဖြုတ်လိုက်မယ် as က subject ပုံစံပြန်ပြောင်းတော့ that ရဲ့နောက်မှာဆို subject သွားတာလေဟုတ်ပြီနော် that ရဲ့နောက်မှာဆို subject verb object အဲ့ပုံစံသွားတာဖြစ်တဲ့ subject ရဲ့ verb ရဲ့ပြန်ဖော်ပေးရမယ် for us to go ဟုတ်ပြီနော်အဲ့ for us to go ကို for ရဲ့ to ရဲ့ဖြုတ်လိုက်မယ်ဖြုတ်ပြီးတော့ကြတော့ we x ရဲ့ subject က we အဲ့တော့ she has verb က is is ဆိုတော့ verb ကအဲ့တော့ we can go ပေါ့ we can go for a picnic အဲ့တော့ the weather is so fine that we can go for a picnic ဟုတ်ပြီနော် the weather is so fine that we can go for a picnic အဲ့လိုလေးဖြစ်သွားမယ်ဟုတ်ပြီနော်အဲ့တော့ exercise လေးလုပ်ကြည့်ရအောင် these shoes are so big that they can fit your feet အဲ့တော့ these shoes ဒီ shoe နဲ့တွေက are so big ဒါဟာကြီးလုံးနဲ့ that they can fit your feet အဲ့တော့မင်းရဲ့ခြေထောက်နဲ့ကတီလောက်ပဲအဲ့တော့ဘာလဲဆိုရင် these shoes are ဒီမှာဆိုရင် they ရဲ့ these shoes ရဲ့က subject တူတယ် subject တူတော့ကြတော့ enough to subject တူတော့ enough to အဲ့တော့ so that ကိုဖြုတ်လိုက်မယ်ဟုတ်ပြီနော် so that ကနေ so ရဲ့ that ရဲ့ပြီးဆိုရင် helping verb can အထိဖြုတ်လိုက်မယ်အဲ့တော့ these shoes are big enough ပြီးရင် to ထည့်လိုက် to fit your feet that ကနေပြီးတော့ they can ထိဖြုတ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ these shoes are big enough to fit your feet ဟုတ်ပြီနော်နောက်တစ်ခု the room is so large that it can be used as a reception room အဲ့တော့ဒီမှာဆိုလို့ရှိရင် the room is so large that it လို့ပြောတော့ the room ကိုပဲပြန်ညွှန်းတာအဲ့တော့じゃဒီမှာဆိုလဲ subject တူတယ် subject တူတယ်ဆိုရင် enough တူပဲဟုတ်တယ်နော်အဲ့တော့ the room is large that ကနေပြီးပဲထိဖြုတ်အောင်ပါလေ helping verb can ထိဖြုတ်အောင်ပါအဲ့တော့ the room is large ဟုတ်ပြီနော် the room is large enough ပြီးရင်can ထိဖြုတ်လိုက်ပြီးတော့ to be used as a reception room the room is large enough to be used as a reception room ဟုတ်ပြီနော်ဆက်ကြည့်မယ် he looked so handsome that he could become an actor သူက look so handsome ဆိုတော့တအားချောတယ်အဲ့အကြောင်းလို့ could become an actor ဆိုရုပ်ရှင်မင်းသားဖြစ်နိုင်တယ်ပေါ့အဲ့တော့ဒီမှာဆိုလို့ရှိရင် he looked so handsome that he could become he looked so handsome က he ရဲ့ he could become က he ရဲ့အတူတူပဲ subject တူရဲဆိုရင်ဘာတူလဲ enough to အဲ့တော့ကျတို့က he look handsome ဟုတ်ပြီနော် he look handsome အဲ့တော့ so ကိုပြောလိုက်တော့ handsome enough ပေါ့ he look handsome enough that ကနေပြီးတော့ could ထိဖြုတ်လိုက် that ကနေ could ထိဖြုတ်လိုက်တော့ he look handsome enough to become an actor ဟုတ်ပြီနော် he looked handsome enough to become an actor နောက်တစ်ခု he is so foolish that he believes what everyone says အဲ့တော့
he is so ဒီမှာကြတော့ so foolish that he believes what everyone says ဒီမှာmistake လေးရှိရနော်အဲ့ဒါကဘာလဲဆိုလို့ရှိရင် so မပါတော့ဟုတ်ပြီနော် so that ကနေပြီးတော့ဘာပြောင်းမှလဲဆိုရင် enough to ပြောင်းမှအဲ့တော့ so မပါတော့ဘူးနော်ဒီ so လေးကို cancel ပြီးဖတ်ပေးပါနော်အဲ့တော့ he is foolish he is foolish enough เนาะအဲ့ဒါ he တူတယ်ဆိုတော့ enough တူပဲလေအဲ့တော့ he is foolish enough ဟုတ်ပြီเนาะပြီးပြီဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင် helping verb မပါဘူး main verb ပဲပါတယ်အဲ့တော့ he is foolish enough ဟုတ်ပြီเนาะ to believe ဆိုတော့ကြာဒီ believe က s ကိုဖြုတ်ပေးဖို့လိုအပ်တယ်ဘာလို့လဲဆိုတော့ to နောက်မှာ verb infinitive လိုက်တယ်အဲ့တော့ he is foolish enough to believe what everyone says ဟုတ်ပြီနော် believe က s ကိုဖြုတ်ပေးမယ်ဟုတ်ပြီနော်ဘာလို့လဲဆိုတော့သူက simple present tense ကို singular နဲ့ရေးထားလို့เนาะ singular နဲ့ရေးထားတော့ကြတော့သူရဲ့နောက်မှာကျတော့ verb infinitive လိုက်ပါတယ်အဲ့ဒီအတွက် to believe ဖြစ်တဲ့အတွက်ကြောင့်မလို့ believe မှာရှိတဲ့ s လေးကိုဖြုတ်ပေးရတယ်နောက်တစ်ခု the car is big enough for all five of us to ride in it အဲ့တော့ the car is big enough ဒီမှာကျတော့ enough for เนาะဟုတ်ပြီเนาะ enough for ထူမြင်လား big enough for all five of us ဆို all five of us ကအဲတစ်ခုပေါ့เนาะ to write in it အဲ့တော့ဒီမှာဆိုလို့ရှိရင်သူက subject မတူဘူးပေါ့ဟလားobject ပါတယ်ပေါ့အဲ့တော့ဒီမှာ the car is big enough for all five of us to ride in it ဒီကားက big enough ဆိုတော့တအားကြီးရယ် for all five of us to ride in it ငါတို့900လုံးစက်နိုင်တယ်ပေါ့နော်အဲ့တော့ဒီအားကြ so that ကိုပြန်ပြောင်းမှာတော့ the car is so big that so adjective that လေးသူပုံစံလေးရဟုတ်နော် the car is so big that ဟုတ်ပြီ enough for ဘာလုပ်လိုက်မလဲဖြုတ်လိုက်မယ်အဲ့တော့ all five of x เนาะ all five of x အဲ့ဒါ subject အဖြစ်ဖြစ်သွားမယ်ပြီးဆိုရင် to ကိုဖြုတ်ပြီးတော့ကြတော့သူ့နားမှာ happy bus ထည့်ရမယ်အဲ့တော့ verb 1မလား verb 1 is ကအရှိက sentence ကိုကြည့်လိုက် the car is verb 1ပြီးတော့ can ကိုအကူကူရခေါ်မယ်အဲ့တော့ကြတော့ the car is so big that all five of x can ride in it the car is so big that all five of us can ride in it ဟုတ်ပြီနော်နောက်တစ်ခုကကြတော့ the boy is clever enough to give the answer at once အဲ့တော့ဒီမှာဆိုလို့ရင်ကောင်လေးကတအားကိုတော်တယ် enough to give the answer at once ချက်ချင်းအခြေတန်းပြီးတော့ပြောနိုင်လာအောင်တော်တယ်အဲ့တော့ဒါဆိုလို့ရှိရင် enough to ပဲဆိုတော့ကြတော့ subject တူရဆိုရဲအတိတ်ပဲဟုတ်ပြီနော်အဲ့တော့ the boy is the boy is so clever that ဟုတ်ပြီနော် so clever that enough to ဆိုတော့ရှေ့က subject ပြန်ပေါ်ပြရမယ် the boy ဆိုတော့ကောင်းလေးဆိုတော့ he ပေါ့ he can give the answer at once the boy is so clever that he can give the answer at once ဟုတ်ပြီနော်ဟုတ်ပြီyour essay is good enough to win the prize အဲ့တော့ဒီမှာဆိုလို့ရှိရင် enough to မလား enough to ဆိုတော့ကျတော့ subject တူရဆိုတော့အတိတ်ပဲအဲ့တော့ so that so that ကိုပြန်ပြောင်းပါအဲ့တော့ your essay is so good that enough to ကိုဘာလုပ်လိုက်မလဲဖြုတ်လိုက်မယ်ဖြုတ်ပြီး your essay ဆိုတော့ကျတော့အဲ့ဒါကဘာကိုပြောချင်တာလဲဆိုရင်မင်းရဲ့ essay ဆိုသူ့ကို pronoun ပြန်သုံးမယ် it ဟုတ်ပြီနော်အရှိက verb က is ဆိုတော့ verb 1ဆိုတော့じゃ it can win the prize your essay is so good that it can win the prize ring ဖြစ်သွားတယ် win เนาะ it can win the prize เนาะနောက်တစ်ခု the boy is slim enough to slip through the fence เนาะအကောင်လေးကတအားကိုဘာလို့လဲပိန်နေအဲ့တော့ဒီ chance ကိုအောက်ကနေထွက်သွားလို့ရတယ်အဲ့တော့ the boy is so ဟုတ်ပြီနော်အဲ့တော့ဒီမှာဆိုလို့ရှိရင်လည်း enough to ဆိုတော့ကြတော့ဘာလုပ်လို့ရလဲဆိုလို့ရှိရင်သူက enough to ဆိုတော့ subject တူပဲဆိုတော့အတိတ်ပဲအဲ့တော့ရှေ့က subject ကိုပြန်ဖော်ပေးရမယ်ပေါ့နော်အဲ့တော့ the boy is so slim that enough to ကိုဘာလုပ်လိုက်မလဲဖြုတ်လိုက်မယ်ကောင်းလေးဆိုတော့ he ဟုတ်ပြီနော်ရှေ့က verb က present tense ဖြစ်တဲ့အတွက်ခံကိုဂရုရခေါ်မယ် he can slip through the fence ဟုတ်ပြီနော် the boy is so slim that he can slip through the fence เนาะအဲ့လိုလေးဖြစ်သွားမယ်အဲ့ဒါ answer key ပါ these shoes are big enough to fit your feet the room is large enough to be used as a reception room okay he looked handsome enough to become an actor he is foolish enough to believe what everyone says
The car is so big that all five of us can ride in it. The boy is so clever that he can give the answer at once. Your essay is so good that you can win the prize. The boy is so slim that it can slip through the fence. ဟုတ်ပြီအဲ့တော့ကြတော့နောက်တစ်ခု so that ကနေပြီးတော့ such that ပြောင်းတဲ့ဟာလေးဆက်သွားရအောင်เนาะအဲ့တော့ဒီမှာဆိုလို့ရှိရင် the study the following examples ပေါ့เนาะဒါ so that ကနေပြီးတော့ such that ကိုပြောင်းပါအဲ့တော့ so that ကနေပြီးတော့ such that ကိုပြောင်းမယ်ဆိုလို့ရှိရင်လည်းသူ့ရဲ့ပါပေါ့เนาะ format လေးရှိရเนาะအဲ့ဒါလေးကိုဒီနားမှာ chat မှာရေးပေးမယ်ကြည့်ရအောင်အဲ့တော့ so ရဲ့ပုံစံကတော့စာတော်ကတည်ပြီးသား so adjective that အဲ့ရနေပြီးတော့ such that ကိုပြောင်းမယ်ဆိုလို့ရှိရင် such ပြီးရင် a လာမယ်ပြီးရင် such a တောင်းမလို့ရှိရင် and ပြီးပြီဆိုလို့ရှိရင် adjective လာမယ်ပြီးရင် noun လာမယ်ပြီးမှ that လာမယ်အဲ့ဒါဒီရဲ့ပုံစံเนาะ so adjective that ကနေပြီးတော့ such a and adjective noun that အဲ့လိုမျိုးပြောင်းရမယ်ဟုတ်ပြီเนาะအဲ့တော့ကြည့်ရအောင် study the following examples အောက်ပါ example လေးတွေကိုကြည့်ရအောင် the baby is so pretty that everyone likes to hug her เนาะအဲ့တော့ so နေရာမှာ such ထည့်မယ် so နေရာမှာဗာထည့်မလဲ such ထည့်မယ်ပြီးရင် adjective ကိုကြည့်လိုက်မယ် adjective ကိုကြည့်ပြီးတော့သူက adjective ကပေါ့နော် vowel နဲ့စသလား consonant နဲ့စသလားအဲ့ဒါကိုစဉ်းစားပဲပေါ့နော်အဲ့သူက a ထည့်ရမလား n ထည့်ရမလားဆုံးဖြတ်ရမယ်ပြီးပြီဆိုလို့ရှိရင် subject ကို subject ကိုပြန်ကြည့်ဘာလို့လဲဆိုတော့ such ရဲ့ပုံစံက such a an adjective noun that ဖြစ်တဲ့တော့ကြောင့် noun လို့တယ် noun လို့တော့ noun ကိုဘယ်ကရှာရမလဲဆိုလို့ရှိရင် subject ကရှာရမယ်အဲ့တော့ subject ကတကယ်လို့ noun က noun တီးသန့်ပေးထားရဆိုလို့ရှိရင်တော့လွယ်တယ်အဲ့ noun လေးကိုကောက်ယူလိုက်ရုံပဲဒါပေမဲ့ noun တီးသန့်ပေးမထားဘူးဆိုရင်တော့အဲ့လောက်ကိုကဖော်ပေးရမယ်ပေါ့ noun ကိုဖော်ပေးရမယ်ပေါ့အဲ့တော့ဒီမှာဆိုရင် the baby is so pretty that everyone likes to hug her အဲ့တော့ဒီမှာစထားတယ် she နဲ့စထားတယ်ပေါ့နော် she is တဲ့အဲ့တော့ so နေရာဘာထည့်လိုက်မလဲ such ထည့်လိုက်မယ် such ဟုတ်ပြီ pretty အဲ့တော့ so pretty that ဆိုတော့ pretty က p နဲ့စတယ်အဲ့တော့ consonant ဖြစ်တယ်အဲ့တော့ဘာသုံးမလဲဆိုတော့ articles a သုံးမယ်ဟုတ်ပြီနော်အဲ့တော့ such a pretty ဟုတ်ပြီ such a ပြီးရင် adjective လာမယ် adjective ပြီးဘာလာမလဲ noun လာမယ် noun ဆိုတော့ she ရဲ့ subject ကနေဖော်ရမယ် the baby ဆိုတော့လွယ်လွယ်လေးပဲ baby ပဲထည့်လိုက်အောင်ပဲအဲ့တော့ she is such a pretty baby that ကစားပြီးတော့နောက်ကကူချလိုက်တော့လွယ်တယ်เนาะအဲ့တော့ that everyone likes her to hug her ဟုတ်ပြီเนาะ everyone likes to hug her likes her အောင်ဖြစ်သွားပြီ sorry အဲ့တော့ရတယ်เนาะအဲ့တော့နောက်တစ်ခုဆက်ကြည့်လိုက်မယ် he is such a famous pop star that every teenager knows him ဒါကကြတော့ such a an adjective noun that ကနေပြီးတော့ so that ကိုပြန်ပြောင်းရမယ် so adjective that ကိုပြန်ပြောင်းရမယ်အဲ့တော့ကြတော့ဒီနားမှာ famous pop star မှာရှိရ pop star ဆိုတဲ့ noun လေးကရှေ့ကိုရောက်သွားမယ်အဲ့တော့ the pop star is such နေရာ so ပြန်ထည့်အဲ့ဒီဒါကလွယ်တယ်ဒီလား such ကနေပြီးတော့ so that ပြောင်းတာကလွယ်တယ်အကုန်လုံးကိုဖြုတ်လိုက်ဂျားထဲမှာရှိရ adjective ကလွယ်ပြီးတော့ an ကော noun ကောကိုဖြုတ်ပစ်လိုက် adjective လေးပဲခြံထားခဲ့မယ်အဲ့တော့ the pop star is so adjective ကပါလေ famous မလား famous pop star ဆိုတော့ adjective က famous အဲ့တော့ the pop star is so famous that ကျန်တာပြန်ကူ every teenager knows him ဟုတ်ပြီနော်အဲ့တော့ the teacher is so kind-hearted that every student loves her အဲ့တော့ဒါက so adjective that so adjective က kind-hearted ဟုတ်ပြီနော်အဲ့တော့ she is such a kind-hearted ဆိုတော့ကြတော့သူက consonant k နဲ့စတယ် a e i o u နဲ့စမှာ a n n နဲ့သုံးမယ် a e i o u နဲ့စတာတို့အတန်ထွက်တာတို့ဟုတ်ပြီနော်အတန်ထွက်တဲ့ဟာကြီးဆိုလို့ရှိရင် n နဲ့သုံးမယ် a n n နဲ့သုံးမယ်ဒါပေမဲ့ kind ဆိုတော့ a e i o u ရောအတန်လာလာမဆိုင်ဘူးเนาะအဲ့တော့ကြတော့ a နဲ့ပဲသုံးမယ်အဲ့တော့ she is such a ပြီးရင်ဘာလာမလဲ such ပြီးရင် a ပြီးရင်ဘာလာမလဲ adjective such a and adjective ဆိုတော့ kinded ပေါ့ such a kinded ပြီး noun လာမယ် such a and adjective noun ဆိုတော့ရှိရ subject ကသွားယူမယ် the teacher ဆို teacher ဆိုတော့ noun လေးရှိရအဲ့ noun လေး teacher လေးကိုယူခဲ့လိုက် there ကိုဖြုတ်ပြီးတော့ teacher ကိုယူခဲ့လိုက်တော့ she is such a kind-hearted teacher that ကစပြီးတော့ကူချမယ် that every student loves her ရတယ်နော်နောက်တစ်ခု the man is so old that he cannot take care of himself the man
is so old that so adjective that so old that he is such old မှာ o က a e i o u နဲ့စတယ်အဲ့တော့ a n n အဲ့တော့ he is such an old man such an old man ကဘယ်ကရရလဲဆိုဘာလဲဆိုလို့ရှိရင်သူကလေ such an adjective noun မလား noun ဆိုတော့ the man က man ကိုယူလိုက်တာအဲ့တော့ he is such an old man that he cannot take care of himself ဟုတ်ပြီနော်နောက်တစ်ခု the sum is so easy that the students can solve it easily ဒါဆိုရင်လည်း so adjective that ပဲအဲ့တော့ဗာလဲဆိုလို့ရှိရင် such an adjective noun that ကိုပြောင်းရမှာအဲ့တော့ it is so နေရာမှာဗာထည့်လိုက်မလဲ such ထည့်လိုက်မယ်ပြီးပြီဆိုလို့ easy e နဲ့စနေ a a i o u vowel e နဲ့စနေအဲ့တော့ a n n သုံးမယ်ပေါ့เนาะ article n သုံးမယ်အဲ့တော့ such an ပြီးရင်ဗာလာမလဲ adjective လာမယ် easy ပြီးရင်အရှိရဗာလဲဆိုလို့ရှိရင် subject က noun ကိုယူလိုက်မယ် sum ဆိုတော့ပု္ပ္ပာဆိုတော့ noun ကိုယူလိုက်မယ်အဲ့တော့ it is such an easy sum that ကစပြီးတော့ကူးချမယ်အဲ့တော့ it is such an easy sum that the students can solve it easily နောက်တစ်ခု number 4 he is so serious that he cannot enjoy even a few jokes သူကတအားကိုဘာလုပ်လဲဆိုလို့ရှိရင် serious တအား serious ဖြစ်တယ်ပေါ့နော်ပြီးအတီးယူရတယ်ပေါ့နော်အဲ့ဒါကြောင့်မလို့ he cannot enjoy even a few jokes အဲ့မျိုးပြောင်းတာတော့မှသူမခံစားနိုင်ဘူးပေါ့အဲ့ပုံစံမျိုးတော့ he is so agitated that ဆိုကနေပြီးတော့ such ကြောင်းမယ်ဆိုတော့ he is such ဟုတ်ပြီ serious တွေ့လား serious ဆိုတော့သူက a နဲ့သုံးရမယ်အဲ့တော့ such a serious အဲ့တော့အရှိက noun ခေါ်မယ် noun ပေးထားတာ he လို့ပဲပေးထား he ဆိုတော့လူဆိုတော့ကောင်းလေးလည်းဖြစ်နိုင်တယ်လို့မျိုး boy လည်းဖြစ်နိုင်တယ်လို့မျိုး man လည်းဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်ဟိုပေါ့လေဟို person လို့လည်းသုံးလို့ရတယ်ဟုတ်ပြီနော်အဲ့တော့ such a serious boy such a serious man such a serious person ကြိုက်တာသုံးလို့ရတယ်အဲ့တော့ he is such a serious person that he cannot enjoy even a few jokes နော် that ကနေစပြီးကူးချလိုက်ရ he ကို man အဖြစ်လဲ noun ပြောင်းလို့ရတယ် boy အဖြစ်လဲ noun ပြောင်းလို့ရတယ် person အဖြစ်လဲ noun ပြောင်းလို့ရတယ်ဘာလို့လဲဆိုကိုကသူအသက်အရွယ် range ကိုမသိလို့ဟုတ်ပြီနော်စကြည့်လိုက်မယ် it is such an expensive shampoo that I cannot afford to buy it it is such an expensive shampoo ဆိုတော့ဒီကအရန်ကိုဈေးကြီးရဲ့ shampoo ဖြစ်တယ် that I cannot afford to buy it မဝယ်နိုင်ဘူးအဲ့တော့ကြတော့ the shampoo is so expensive ဟုတ်ပြီနော်အဲ့တော့ဒီမှာဆိုရင်ဒါကလွယ်တယ် such ကနေဆိုပြောင်းရင်လွယ်တယ်ဘာလဲဆိုရင် such နေရာကိုစိုးထည့်မယ်ပြီးဆိုလို့ရှိရင် an ကို noun ကိုဖတ်ခဲ့မယ် adjective only ပဲခြံခဲ့မယ်အဲ့တော့ adjective တစ်လုံးပဲခြံခဲ့မယ်အဲ့တော့ the shampoo is မှာဆိုရင် such an expensive shampoo မှာ an က article expensive က adjective shampoo က noun အဲ့တော့ an ကို shampoo ကိုဖြုတ်လိုက်မယ်ဘာပဲကြံလဲ expensive ဆိုတဲ့ adjective ပဲကြံမယ်အဲ့တော့ကြတော့ the shampoo is so expensive that I cannot afford to buy it ဟုတ်ပြီနော် the shampoo is so expensive that I cannot afford to buy it နော်နောက်တစ်ခု it is such a small gold ring that I cannot wear it အဲ့တော့ကြတော့ the gold ring is so ဟုတ်ပြီ a small gold ring မလားအဲ့တော့ a ကဘာလဲဆိုလို့ရှိရင် a article gold ring က noun small က adjective တယောက်တည်းပဲခြံခဲ့မယ်ဆိုတော့ကြတော့ small ပဲခြံတော့မယ်တော့ the gold ring is so small that ကစပြီးတော့ကူးချလိုက် I cannot wear it လွယ်နော်နောက်တစ်ခု he is such a skinny girl that her parents are worried about her health အဲ့တော့သူကအရန်ကို skinny girl ဆိုပိန်လုံးလို့သူ့ရဲ့မိဘတွေကသူကျန်းမာရေးအကြောင်းစိုးရင်ကြတယ်တော့ the girl is such နေရာမှာဗာထည့်လိုက်မယ် so ထည့်လိုက်မယ်အဲ့တော့ adjective ရမယ် is skinny girl မှာဆိုရင် skinny က adjective ဟုတ်ပြီနော် the girl is so skinny that ကစပြီးတော့ကူးချမယ် that her parents are worried about her health ဟုတ်ပြီနော်နောက်တစ်ခု it was such a frightening dream that I stay awake for a long time အိမ်မက်ကတအားကိုကြောက်စရာကောင်းလို့ငါပြန်မအိပ်နိုင်ဘူးလို့ပြောချင်တာအဲ့တော့နော် the dream was so ဒီမှာဆိုလို့ရှိရင် frightening ကဘာလဲဆိုလို့ရှိရင် adjective ဟုတ်တယ်နော်အဲ့တော့ the dream was so frightening that ကစပြီးတော့ကူးချရုံပဲ that I stay awake for a long time နော်ဒီမှာ answer key လေးပေးထားပါတယ် number 1က she is such a kind-hearted teacher that every student loves her number 2က he is such an old man that he cannot take care of himself
Number two, it is such an easy sum that the students can solve it easily. Number four, Gajaro, he is such a serious man that he cannot enjoy even a few jokes. Number five, the shampoo is so expensive that I cannot afford to buy it. Another clue, number six, the bird wing is so small that I cannot wear it. Number seven, the girl is so skinny that her parents are worried about her health. Number eight, the dream was so frightening that I stay awake for a long time. ဟုတ်ပြီနော်ဒါကအဲ့ဆိုလို့ရှိရင် grammar နဲ့ပတ်သက်ပြီးတော့ပြီးသွားပြီပေါ့နော်အဲ့တော့ writing ဘက်ကိုသွားရအောင် writing မှာကြတော့မေးခွန်းလေးတွေကိုပဲရှင်းပြပေးမယ်နော် the following nouns, features, and adjectives can be used to describe a person. Nouns တွေဒါမှမဟုတ်လို့ရှိရင် adjectives တွေပေးထားတဲ့ nouns ဆိုတာ nouns ဆိုတော့じゃခန္ဓာကိုယ်နဲ့ပတ်သက်တဲ့တွင်ပြနေပေါ့ features တွေပြီး adjective တွေကလူတစ်ယောက်ရဲ့ appearance ကိုဖော်ပြဖို့အတွက်သုံးနိုင်တယ်ဟုတ်ပြီနော်အဲ့တော့ဒီမှာ features တွေ height ဆိုတော့အရက် face ဆိုတော့ခန္ဓာကိုယ်တိဆောက်ပုံ face ကမျက်နှာ hair သပင် eyes မျက်လုံးတွေ nose နှာခေါင်း skin ဆိုတော့အရေပြား forehead ဆိုတော့ကြပါလဲဆိုလို့ရှိရင်နှစ်ဖူး mouth ပါးစပ် cheeks ပါး shoulders ပခုံးဒါတွေက features တွေနော် features တွေ noun တွေပေါ့တနည်းအားဖြင့်ပြောရင်နော်သုံးလို့ရတယ် adjective သူတို့နဲ့သုံးလို့ရတဲ့ adjective တွေကကြတော့ plump ဝါဝဖြိုးဖြိုးလေးရှိတာ slim ပိန်တာ snap ဟုတ်ပြီနော်တိုးတာ large ကြီးတာ small သေးတာ broad ကျယ်ပြန့်တာ round လုံးဝိုင်းတာ beautiful လှပတာ big ကြီးတာ tall အရက်ရှည်တာ rosy နှင်းစီအောင်တန်းတာ pale ဖြူဖတ်တာနော်ဖြတ်တော်တာ dark မဲတာညူတာပေါ့လေနော် delicate ဆိုတော့ကြတော့သေး delicate ကじゃနူးညံ့တာလို့ပြောနော် fair ဆိုတော့ကြတော့အသားဖြူတာ black မဲတာအမဲရောင်ရှိတာ slender ပိန်တာ long ရှည်တာ curly ကောက်ကွေတာဟုတ်ပြီနော်ဒါလေးတွေက adjectives တွေပေါ့နော်အဲ့ရှိက features တွေကို for describe လုပ်ဖို့အတွက်သုံးလို့ရတဲ့ adjectives တွေကိုပြောထားတာဟုတ်ပြီနော်အဲ့တော့ using the nouns and adjectives appropriately အဲ့ဒီ nouns တွေ adjectives တွေကိုသင့်လျော်စွာသုံးပြီးတော့ write a paragraph on my best friend ကိုတငယ်ချင်းတယောက်အကြောင်းရေးမယ်ပေါ့နော်ဟုတ်ပြီ describing his or her appearance သူ့ရဲ့ appearance ကိုဖော်ပြမယ်သူ့ရဲ့မျက်နှာပုံစံကဘယ်လိုမျိုးသူ့မှာဘယ်လိုမျိုးသပင်ရှိရဲဟုတ်လားသူအကုန်မျက်နှာမှာရှိရဲ့မျက်လုံးနှာခေါင်းဟုတ်လားပါးစပ်ပြီးနှစ်ဖူးဟုတ်တယ်နော်အဲ့မှာ looking good ထဲမှာသင်ခဲ့ရတဲ့features တွေပေါ့လေအဲ့ဒါလေးကိုသုံးပြီးတော့ကြတော့ကိုယ့်ရဲ့ best friend အကြောင်းပြောမယ် don't mention his or her name နာမည်ဖော်ပြပေးဖို့မလိုပါဘူး show what you have written to another student ဒါကတော့text လေးပေါ့နော်ဘာလုပ်မလဲဆိုရင်ကိုတငယ်ချင်းနဲ့ကိုတခြားတငယ်ကိုရေးထားတဲ့ဟာကိုဘာလုပ်မလဲဆိုပြမယ်ပြပြီးတော့ let him or her guess who that person is အဲ့ဒီ person ကဘယ်သူလဲဆိုတာဘာလုပ်ခိုင်းမလဲဆိုလို့ရှိရင်ခံမှန်းခိုင်းမယ်ပေါ့အဲ့ဒါတော့ activities လေးပေါ့နော်အဲ့တော့အရှိမပေးထားတဲ့ features တွေနဲ့ adjectives တွေကိုသုံးပြီးတော့ကြတော့ကို best friend အကြောင်းရေးပေးရမှာပါဟုတ်ပြီနော်အဲ့တော့ရေးကြည့်မယ်နော်ကို best friend အကြောင်းကိုဟုတ်ပြီနောက်တစ်ခုကဒါ essay အတွက်ရှိရနော်နံပါတ် B ကじゃ letter အတွက် write a letter to your friend တကယ်ချင်းတယောက်စီကိုရေးမယ် telling him or her သူ့ကိုပြောပြမယ် about how you are trying to look good and smart ကိုကဘယ်လိုမျိုးရုပ်ရည်ပို့ပြီးလှအောင်လို့ပို့ပြီးတော့ smart ဖြစ်အောင်လို့ဘယ်လိုမျိုးနေလဲဆိုတဲ့အကြောင်းကိုပြောပြပေးရမယ်ဒါလည်းတူတူပါပဲအရှိရပါလဲဆိုလို့ရှိရင် appearance ကိုဖော်ပြတဲ့ nouns တွေရဲ့ adjectives တွေရောသုံးပြီးတော့သုံးလို့ရေးလို့ရတယ်ဟုတ်ပြီနော်နောက်တစ်ခုက write ဒါက essay ရေးရမယ်ပိုင်းပေါ့နော် write an essay of 3 paragraph on my favorite TV write an essay of 3 paragraph on my favorite TV star my favorite TV star ဆိုရယ်ခေါင်းစဉ်နဲ့ထားပိုက်သုံးပတ်ရေးရမှာ introduction ရယ် body of letter ရယ် conclusion ရယ်လေ10တန်းဆိုတော့ကြတော့ထားပိုက်သုံးပိုက်လိုရယ်ပေါ့နော်သုံးပိုက်လိုရဲအဲ့ဒါကိုကိုယ့်ရဲ့ favorite TV star တယောက်အကြောင်းရေးပေးရမှာဒါလည်းအတူတူပဲရှေ့က adjective တွေကိုသုံးပြီးတော့ရေးလို့ရပါတယ်အဲ့ဆိုလို့ရှိရင် this is the end of this unit เนาะဒါကတော့ဒီ unit ရဲ့အဆုံးပါ